Okay, so ini saya pilih mana? Aku di Myanmar ni saya tinggal saya kumiui, no? Aku tu US mah, tuh itu cuma penyiasin dia ni satu hati ni dia, mana? Cang satu hati pin ni dia, mana? Siapa jiwa, no? Tahu juga sama education sebiro. NGO 특구 강타래. 나비로 두가 이슬람 바다 오인 피대워너. 저 저너의 매수 이래 피바래로 두가 잉글라마 저너 또 때켈에 짱 말해봐 저너 짱 때켈 푸래워너 유니버시티 오 욕마워너. 아이도 시아쿠 바리 때릴래서 체표에 Sì.봐옹. Ok, sì. L'allora c'è un good ma visiting scuola. Bo. Visiting scuola, sono mio malo più no, e più niente. La University of Oklahoma, ma. Di School of Social Work, lo corre. Di Social Equality, lo Social Justice, lo. E lì poi ne c'è un tema. C'è un caalio, so, le Religious Study Department, ma c'è un Comparative Religious Study, c'è un bene, buono. E c'è il mio master, c'è un aria, tenne. Not to go out, or good, lot of the Chichano Tia di Laco, you know, Tia contractor, AMI solution, you know, Lame Forma, Lame August School, you know, Binghamton University, ma, you know, postgraduate fellow, Nene, Nanetuavi Tavantansawame, Eraro, you know, Doctorate Tuavo, Piene Habo, no, August, you know, Master Ramule, you know, faculty assistant in the PME. PhD bridging program le chano pyan mi chang pyan dae ya me bo no ai na khu chano jewel twa me tabo myo shi le bo no tapak ka le assistant faculty ne ne lou me tapak ka le a ra myo chano lou a ra ro adhika ro chano genocide and mass atrocity prevention se subject ko chano lan lou ma chano PhD a ra ko twa ma so a ri ma chano focus lou thar religious prostitution bo no Well, Pada Ji, which on can be Roma, Pini Choche Muriani, my genocide, Pierre, issue you, you know, to the Nalopo, you know, Lotara, Pierre, or your mind and your maritale, a trash option in the case as we are cut, you know, at a focus of Tare. So, Araba, you know, 2 weeks at Beijing, Arrow, Australia, Malay, you research fellow Picare, you know, Canberra, Malay, you know, Bama Abdi Conference, man, that town is Sakua Piore, Bono. Piovido chano ye eri ye tutti tana sarang leve international public publication in a truckere bo no so ra dali ya just for your information ma sia lob ba ba sia Okay, so thank you. Sia no kumio yeji do khana mi se ho. ma chano sia u sia joseph ye tenge je ma Okay. da chan ye ni ba ri mya yi chano ro long nge sa ge de ma yu ge ba de lo Yes, thank you. Sia go co-host no lout thare no sia. Okay, sir. Ha pi ro go ka ro chang do chang da ri ka ro bachelor arts in cadre theology at bachelor chang do chang da ri phit de de chou ga အများစုကကြည့်ရတာ first year တပါးများတာဗောနော Ha. pre and the last in the ဘာသာရိုးရိုးတာဘာသာဝင်ဒီပါပါတယ်လို့အဲ့တော့ဖြစ်နိုင်စစရောမျက်နှာလေးတွေပြပြီးဗောနော်တောင်းသားတွေဖြစ်နိုင်ဗောနော်ဆရာပြောတဲ့မျက်နှာပြန်တို့တာပြင်ဖို့ကောင်းပြီးတော့စိတ်တက်ကြနေဦးမယ်နော်ဆရာကတော့ခုအမေရိကန်နိုင်ငံကနေပြီးတော့တင်ပြနေတာဖြစ်တယ်အမေရိကန်နိုင်ငံမှာတော့ခုညအချိန်ဗောနော်ကျွန်တော်တို့မှာတော့မနေ့Yes, အမေရိကန်မှာဆယ်နိုင်ထိုးနေပါတော့အဲ့တော့ဆရာလက်ထက်ကိုကျွန်တော်အားလိုက်ပါပြီဆိုတော့အဓိကတော့အစ္စလာမ်ဘာသာအကြောင်းကိုကျွန်တော်တို့သလရှင်ဒီကျွန်တော်တို့ကက်သလစ်ခရစ်ယာန်ဘာသာဝင်တွေသိအောင်ဆိုတဲ့ရွေးချယ်တဲ့စေတနာနဲ့ဆရာကသူ့ရဲ့အချိန်တဏှာလောက်ကိုပေါ့နော်ဝင်မျက်မှာဖြစ်ပါတယ်လို့နော်ဆိုအားလုံးကို thank you ပါနော်ကျွန်တော်ခဏအကြိုက်စီးဝဲတစ်ခုရှိတော့ကို host ကိုထားခဲ့ပါမယ်နော်ဆရာမျိုး thank you ပါနော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတ Yes. င်ပါတယ်အားလုံးပဲဆရာမတို့အားလုံးဒီမှာတွေ့ရတာအထူးဝမ်းသာပါတယ်လို့ကျွန်တော်ဒီနေ့အပိုင်း3ပိုင်းခွဲပြီးတော့ကျွန်တော်နိုင်ခွဲမပြည့်ဘူးပြောပါမယ်ဆရာတို့ဆရာမတို့ရဲ့မေးခွန်းတွေကိုကျွန်တော်ပြန်ဖြေပေးပါမယ်အဲ့ဒါအချိန်ပိုယူပါမယ်ကျွန်တော်ပြောတာအောင်ချော့ပြီးတော့ဆရာတို့ဆရာမတို့ရဲ့မေးခွန်းတွေကိုဖြေတာကိုကျွန်တော်ပို့ပြီးတော့မှအားစိုက်ပါမယ်လို့အဲ့တော့ကျွန်တော်အပိုင်း3ပိုင်းခွဲပြောမယ်ဆိုတော့အဲ့တော့နံပါတ်1ကအစ္စလာမ်ဘာသာကဘာလဲပေါ့နော်ဘာလဲဟဲ့အစ္စလာမ်ဘာသာပေါ့နော်တဲ့ချက်ကနှစ်ချက်ကမွတ်စလင်ဆိုတာဘာလဲပေါ့နော်
သုံးချက်ကကျတော့အဲ့ဒီမွတ်စလင်ဆိုတဲ့သူတွေကဘာတွေကိုယုံကြည်တယ်လဲပေါ့အဲပြီးတဲ့ခါကျတော့အဲ့ဒီမွတ်စလင်တွေဘာတွေကိုကျင့်သုံးစောက်တည်ကြတယ်လဲပေါ့နော်အဲ့တော့အဲ့ဒါကတော့အခြေခံ concept ကိုကျွန်တော်အဓိကအဲ့ငါအဲ့ဒီသုံးချက်ကိုကျွန်တော်အဓိကပြောသွားမယ်တချို့ကအစ္စလာမ်နဲ့မွတ်စလင်နဲ့မကွဲမွတ်စလင်လူမျိုးလို့ပြောတယ်ဟဲ့လားအစ္စလာမ်လူမျိုးလို့ပြောတယ်စသဖြင့်ပေါ့နော်ဆိုတော့တကယ်တမ်းကြားတဲ့အခါကျတော့အစ္စလာမ်ဆိုတာကတော့ဒီအာရဘီဘာသာစကားကနေဆင့်သက်လာတာပေါ့နော်အာရဘီစကားပေါ့နော်အာရဘီဘာသာစကားပေါ့တော့မွတ်စလင်တွေရဲ့ယုံကြည်တဲ့ကျမ်းကအာရဘီဘာသာနဲ့ရေးထားတာပေါ့နော်ဆိုတော့အဲ့ဒီအစ္စလာမ်ဆိုတာကတော့အာရဘီစာပေစကားရဆာလီမာလို့ခေါ်တယ်သူရဲ့မူလ root cause ကနော်အဲ့ဒီကဆလမ်ဆိုတာငြိမ်းချမ်းမှုနော်ကျွန်တော်တို့ Hebrew လို့ပြောရင် Shalom ပေါ့နော်ဆိုတော့အဓိကတော့ငြိမ်းချမ်းမှုငြိမ်းချမ်းရေးဆိုတော့အဲ့တော့ Islam ဘာသာဟာသူ့ရဲ့နာမည်အမည်အားဖြင့်ပြောရင် Islam ဆိုတာငြိမ်းချမ်းရေးသာသနာလို့ယေဘုယျအားဖြင့်ဘာသာပြန်တယ်ပေါ့နော်တစ်ချက်ပေါ့နှစ်ချက်ကဒါဆိုရင် Muslim ဆိုတာဘာတူလဲပေါ့နော်အဲ့တော့ Islam ဘာသာကိုတတ်ဝင်ယုံကြည်တဲ့သူတွေ Muslim လို့ခေါ်တယ်မွတ်စလင်တို့လူမျိုးတစ်ခုမျိုးမဟုတ်တရုတ်လူမျိုးဖြစ်ခြင်းဖြစ်မယ်ကချင်းလူမျိုးဖြစ်ခြင်းဖြစ်မယ်ဗမာလူမျိုးဖြစ်ခြင်းဖြစ်မယ်အဲအင်္ဂလိပ်လူမျိုးဖြစ်ခြင်းဖြစ်မယ်လူမျိုးတွေကတော့မျိုးမျိုးရှိပါမယ်အဲ့ဒီလူတဦးတဦးတယောက်တယောက်ဟာအစ္စလာမ်ဘာသာကိုကိုးကွယ်တတ်ဝင်ယုံကြည်လိုက်ပြီဆိုရင်ထိုသူကိုမွတ်စလင်လို့ခေါ်တယ်ဆိုတော့မွတ်စလင်တို့လူမျိုးမဟုတ်ဘူးမနေ့ကမွတ်စလင်လူမျိုးတွေမွတ်စလင်လူမျိုးတွေပြောပြောနေကြတယ်ဒါပေမဲ့လွဲနေတာဟာမွတ်စလင်ဒီလူမျိုးမဟုတ်ဘူးမွတ်စလင်ဆိုတာအစ္စလာမ်ဘာသာကိုကိုးကွယ်ယုံကြည်သူကိုမွတ်စလင်လို့ခေါ်တယ်ဟုတ်ပြီဒါဆိုရင်အဲ့ဒီမွတ်စလင်ဆိုတဲ့လူတွေဘာတွေယုံတယ်လဲပေါ့ကျွန်တော်ထပ်ပြောမယ်ပေါ့နော်အဘာတွေယုံတယ်လဲဆိုတဲ့အခါကျတော့နံပါတ်1သူတို့ကထာဝရဘုရားသခင်ကိုယုံကြည်တယ် God ပေါ့နော်အာရဗီလိုတော့အလာလို့ခေါ်တာနော်ဟိဘရူးလိုတော့အီလာလို့ခေါ်တာပေါ့အင်္ဂလိပ်လိုတော့ God လို့ခေါ်တာပေါ့ God ဆိုတဲ့သဘောတရားကဆရာတို့ဆရာမတို့ကဓမ္မဆရာတွေဖြစ်တော့သိကောင်းသိလိမ့်မယ်သိပြီးသားဖြစ်ပါလိမ့်မယ် God ဆိုတာအိုခြင်းနာခြင်းသေခြင်းပရိသေရနေခြင်းဇာတိဇရာဗျာတိမရဏလို့ခေါ်တဲ့နော်အိုခြင်းလည်းမရှိဘူးနာခြင်းလည်းမရှိဘူးသေခြင်းလည်းမရှိဘူးသူ့မှာသူကသာ creation လုပ်တာဖန်ဆင်းတာဖန်တီးတာပုံဖော်တာဒါကြောင့်မလို့ဇာတိမရှိသလိုသူ့မှာကအိုသွားတာဆိုတာလည်းမရှိဘူးနာသွားတယ်ဆိုတာလည်းမရှိဘူးသေသွားတယ်ဆိုတာမရှိဘူး God ကထာဝရရှင်တန်နေထာဝရဘုရားပေါ့နော်မြန်မာလိုဟိုခရစ်ယာန်စကားနဲ့ကျွန်တော်ချင်းငါပြောပါရင်ထာဝရဘုရားသခင်ဖြစ်တယ်နော်ကျွန်တော်အဲ့ဒါကိုကျွန်တော်တို့ကဒီကျွန်တော်တို့ကသင်္ကြန်ဘုံသားတွေပေါ့နော်ပါဠိဘာသာစကားနဲ့ပြောရင်ဗုဒ္ဓဘာသာစာပေနဲ့ပြောရင်တော့သင်္ကြန်ဘုံသားတွေအဲ့သင်္ကြန်ဘုံသားတွေရဲ့စန့်ကျင်ဘက်ဖြစ်တဲ့အသင်္ကြန်သင်္ကြန်ဆိုတာ creation အသင်္ကြန်ဆိုတာ creator ဆိုတော့နံပါတ်1က God ကိုယုံတယ်ထာဝရဘုရားသခင်ကိုယုံတယ်နံပါတ်1เออเฮ้ยเฮ้ยพี่ว่าอีล่ะซีเรียสอ่าล่ะอ่าล่ะอ่าฮัลโหลคลีเดียกับสนามวิ่งตุยไลด์เด้ฮัลโหลเสียเสียมาโอ้ฮัลโหลฮัลโหลจ้าลามดีเนาะเสียมาฮัลโหลจ้าลามดีใช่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 โอใชเค่ใช่โอเคเจตุติมาเลยสอကျွန်တော်တို့อ่ะสรอกเดี๋ยวကျွန်တော်တို့ creator นัมเบอร์1บาดียုံเลยลูกมีเนาะ the create creator the god ကိုယုံเลยပေါ့เนาะ god ကဘယ်လို god လဲဆိုတော့အိုခြင်းမရှိနာခြင်းမရှိသေခြင်းမရှိပရိသေတွေလည်းမနေဘူးဇာတိလည်းမရှိဘူးဇယားလည်းမရှိဘူးမရဏလို့ခေါ်တယ်သေခြင်းကိုလည်းသူမခံစားရအောင်သူကထာဝရရှင်သန်နေတာဒါမှမဟုတ်ထာဝရဘုရားလို့ခေါ်တယ်เนาะဘုရားဆိုတော့မြန်မာစကားနဲ့ကျွန်တော်ချင်းကသုံးဆွဲတာပေါ့เนาะတကယ်တော့ဘုရားဆိုတာကတော့ဟိုမြန်မာပြည်ဗုဒ္ဓဘာသာနားလည်တယ်ဘုရားဆိုတာအဓိပ္ပာယ်တစ်မျိုးဖြစ်တယ်ပေါ့ထာဝရဘုရားဆိုတာတော့အားလုံးကခရစ်ယာန်တွေတော်တော်အထူးဟိုအဓိပ္ပာယ်ဖွင့်ရမယ်ဘုမထင်မထင်ပါဘူးပြောချင်တာကတော့အသင်္ကတဖြစ်တယ်ကျွန်တော်တို့သင်္ကတတွေပုံသားတွေဖြစ်တယ်ကျွန်တော်တို့ creation ဖြစ်တယ်သူ the creator ဖြစ်တယ် God ကိုယုံတယ်နံပါတ်1နံပါတ်2ဘာတွေကိုယုံနေလဲဆိုတဲ့အခါကျတော့
angels တွေကိုယုံနေကောင်းငင်တမန်တွေပေါ့မြန်မာလိုပြောရင်ဆရာယုတတန်ရဲ့ဟလာဘာသာပြန်ဆိုမှုကိုကျွန်တော်ချင်းငါပြီးသုံးတာပါဆရာယုတတန်အဲ angels တွေကိုယုံနေကောင်းငင်တမန်တွေကိုယုံနေပြီးတော့ကျမ်းတွေကိုယုံနေကျမ်းတွေကိုယုံတဲ့နေရာမှာရှေးကဘာဦးကျမ်းလို့ခေါ်တဲ့ဟလာကျွန်တော်တို့ခေါ်တော့တောက်တာခေါ်တာပေါ့နော်ဆိုတော့ဒါကကဘာဦးကျမ်းခေါ်တာပေါ့နော်အခုဂျူးတွေကင်တာပေါ့ Old Testament ပေါ့နော်ဒါကိုလည်းယုံတယ်နော် Old Testament ကိုလည်းယုံတယ် Old Testament ဆိုတာကတော့ဒီနေ့မှာ controversial ရှိတယ်ပေါ့နော်ဘာ controversial ရှိလဲဆိုတော့ဒီနေ့ခရစ်ယာန်တွေကင်နေတဲ့ Old Testament ကဟိုတကယ် Old Testament ဘလောက် authentic ဖြစ်တယ်မဖြစ်ဘူးတော့ဘယ်သူမှမသိဘူးပေါ့ဒါပေမဲ့လို့ရှင်းပြရအဖြစ်တော့ဒီကျမ်းတွေကိုယုံတယ်လို့ပြောတဲ့နေရာမှာ Old Testament ပါတယ်နောက်တစ်ခါ Old Testament ဒီဟလာမောရှေရှင်မောရှေကိုဟလာအရင်ခရစ်တော်မတိုင်ခင်ကဟုတ်ပြီလားကျွန်တော်တို့ရောက်ခဲ့တဲ့ကျမ်းတွေဘုရားသခင်ရှေ့ကျမ်းတွေပေါ့နော်မောရှေရှင်မောရှေလို့ဟလာကင်းဒေးဗစ်စသဖြင့်ပေါ့နော်ဆိုတော့အဲ့ကျမ်းတွေကိုယုံတယ် Old Testament New Testament အကုန်ယုံတယ်ပြီးတဲ့အခါကျတော့နောက်ဆုံးလို့ခေါ်တဲ့ကုရ်အန်ကျမ်းကိုလည်းယုံတယ်ပေါ့နော်ဆိုတော့နံပါတ်4ကဘာတွေကိုယုံနေလဲဆိုတဲ့အခါကျတော့ prophet တွေကိုယုံ prophet တွေကိုယုံတယ်ဘုရားသခင်ရဲ့ prophet တွေဘုရားသခင်ကလူလောကကြီးကို prophet တွေဆေလွတ်ပြီးတော့လူတွေကိုတရားအလင်းပြတယ်အဲ့လိုယုံကြည်ဆိုတော့ဘာတွေလဲပေါ့အဲ့တော့ဒီ prophet တွေမွတ်စလင်တွေယုံတဲ့ prophet တွေနာမည်နဲ့ချက်ချုပ်ပြောမယ်အဲ prophet ပေါင်း3,000-4,000ရှိတယ်လို့တော့ပြောတယ်။ဒါပေမဲ့နာမည်နဲ့ပြောနိုင်တာလွယ်လွယ်ကူကူကျွန်တော်ပြော Abraham ကိုယုံတယ်။ prophet Abraham ကိုယုံတယ်။နော်။ကျွန်တော်တို့ကြားဘူးမှာပေါ့နော် Abraham ကအရေးကြီးဆုံးပဲ။ဟုတ်လား။ကျွန်တော်တို့ Jew ရယ် Christian ရယ် Islam ရယ်ဘိုးတော်ကြီးပဲ။နော်။ဖခင်ကြီးပဲ Abraham prophet Abraham ကိုယုံတယ်။သူ့သား Ishmael ကိုယုံတယ်။သူ့သားနောက်နှစ်ပါးလုံးကိုယုံတယ်ပေါ့နော်။ဒီကိစ္စမှာ Jew တွေကတော့ဟိုနာမည်မမွေးတဲ့တာကိုမယုံဘူးသူမွတ်စင်းတဲ့နှစ်ပါးလုံးကိုယုံတယ်နော်ဆိုတော့စပါတော့နော်ဆိုတော့ဒါတော့ Bible ထဲမှာဒီ story တွေရှိပါတယ်နော်ဆိုတော့ဟိုဒီသားတော့ဟို Ishmael ခေါ်တဲ့ Ishmael အဲ့ကျွန်တော်တို့ Ishmael ကိုယုံတယ် Isaac Jacob ကိုယုံတယ်အဲ Jacob ကိုယုံတယ်စသဖြင့်ပေါ့နော် King Solomon ကိုယုံတယ်အဲပြီးတဲ့အခါမှာMoses ကိုယုံတယ် David ကိုယုံတယ် Jesus ကိုယုံတယ်ပြီးတော့ Muhammad ကိုယုံတယ်ခရစ်ယာန်တွေက Jesus မှာဆုံးသွားတာပေါ့နော်ခရစ်ယာန်တွေက Noah ကိုယုံတယ်နော် Noah ရဲ့ Timothy story လဲ Quran ကျမ်းစာထဲမှာလည်းပါတယ်ဟုတ်လားနော်ဟိုတကယ်အဲ့တော့ဟိုခရစ်ယာန်တွေကတော့ Jesus မှာဆုံးသွားပြီပေါ့Jesus ကပြီးသွားပြီလူဇာတိကိုခံယူပြီးတဲ့ခါကျတော့ဟာလာ तू ကလူသားတွေအားလုံးရဲ့အသွေးသားတွေအတွက်ကိုဟာလာစင်းနေအားလုံးကို तू ကကယ်တင်ပြီးတော့က तू ကယူသွားလိုက် Jesus ကိုလက်ခံတယ်ဟုတ် Jesus ကိုလက်ခံတယ် as a prophet condition ကမတူ prophet ဘယ်နေယုံကြည်တဲ့ Jesus က for the son right ခေါတယ်မလားဘုရားသခင်ရဲ့သားတော်ဘုရားသခင်လူဇာတိခံတယ်လို့ယုံကြတာမွတ်စလင်တွေကတော့ no ဘုရားသခင်ကမွေးလည်းမမွေးဘူးတည်လည်းမတည်ဘူးဒါကြောင့်မလို့ Jesus Christ ဒီဘုရားသခင်ရဲ့ prophet ဖြစ်တယ်လို့ယုံတယ် okay ဆိုတော့ဘုရားသခင်ကလူလောကကို prophet တွေဆက်လွတ်ပြီးတော့တရားပြရနေမှာ one Jesus is one of them နော် Jesus ကို Quran ကျမ်းစာထဲမှာအင်တာမဂုံပြုတ်ပြီးဖော်ပြထားတယ်သူ့ရဲ့မယ်တော် Mary လည်းပဲဂုံပြုတ်ပြီးဖော်ပြထားတယ်တော်ဒီလကောင်မောရှေကိုလည်းဂုံပြုတ်ပြီး prophet တယောက်နေနဲ့ဖော်ပြထားတယ်။ King Solomon ကိုလည်းဂုံပြုတ်ပြီးဖော်ပြထားတယ်။ David King David ကိုလည်းဂုံပြုတ်ပြီးဖော်ပြထားတယ် as a prophet. Abraham ကိုဖော်ပြတယ်၊ Ishmael ကိုဖော်ပြတယ်။နော် Jacob ကိုဖော်ပြတယ်။ Noah နော် prophet Noah နော် Arabic လို Noah ခေါ်တယ်။ဒီ Bible ထဲမှာတော့ Noah ပေါ့နော် Noah ကိုလည်းဖော်ပြတယ်။နော်အာဒမ်ကိုလည်း prophet တပါးအနေနဲ့ယုံတယ်။ကဘာဦးလူသားအာဒမ်ကိုလည်းပဲ။နော်အာဒမ်ပေါ့နော်။
ဟိုပရိယံအတန်နဲ့ပြောရင်မြန်မာဟုပြောပြပြောရင်မွတ်စလင်ရောအာဒမ်လို့ခေါ်တယ်တို့တော်ညာလည်းပဲဟိုအာဒမ်နဲ့အေဝါနဲ့အအသေီးဝကိုါဝစားရှိလတာယ်ဆရာညာဟယ်လိုအေဝါအေဝါလည်းကျမ်းအေစာထဝဲါဝအေဝါဆိုပြီးနာမည်မပါလပက်ါခံချက်လေမွတ်စလင်ရဲ့ကျမ်းစာထဲမှာအေဝါဆိုပြီးနာမည်မပါဘူးတို့ပဟေမ်မဲ့အာဒမ်ရဲ့ကျင်ရတော်လို့ပါတယ်ဆိုတော့အေဝါပဲပေါ့နော်ထားပါတော့နော်အာဒမ်ပရောဖက်အာဒမ်ရဲ့ကျင်ရတော်ဆိုပြီးတော့ပါတယ်ဆိုတော့အေဝါဆိုပြီးနာမည်တော့မပါဘူးအာဒမ်ကတော့နာမည်နဲ့ပါတယ်နော်ဆိုတော့ဒါအဲ့ဒါကမွတ်စလင်နေဘသူတို့မွတ်စလင်ရဲ့ပရောဖက်တွေကဘသူတွေလဲဆိုရင်ဂျေဇက်အထိဖြစ်တယ်ပြီးတဲ့အခါမှာ the last prophet ဆိုပြီးတော့မှမုဟမ္မဒ်ကိုယုံတယ် so the last prophet ကမုဟမ္မဒ်နဲ့ Jesus နဲ့နှစ်900ကျော်กว่าတယ်မုဟမ္မဒ်ကိုမွေးတာ AD 980မှာမွေးတာဆိုတော့ prophet ခရစ်တော်ပေါ်ပြီးတော့မွေးပြီးတော့နှစ်ပေါင်း980မှာမှမုဟမ္မဒ်ကပွင့်တယ်ဆိုတော့မိုဟာမက်ကိုလည်းယုံတယ်ဆိုတော့မိုဟာမက်ကို the last prophet လို့ယုံတယ်အဲမိုဟာမက်ကနေပြီးတော့ပဲကုရ်အန်ကျမ်းစာကို reveal ပေါ့နော် revelation ပေါ့ဘုရားသခင်ရှိရနေပြီးတော့မှမြန်မာလိုပြောရင်တော့ဗာခေါ်လဲဆိုလို့ရှိရင်ဆရာတို့ဒီဟိုပါပေါ့ဒီဟိုပါပေါ့ဟိုသဗ္ဗေညုတဉာဏ်ရပြီးတော့ခုနကတော့ enlightenment ပေါ့နော်အင်္ဂလိပ်လို enlightenment ဖြစ်တယ်ဖြစ်ပြီးတဲ့အခါမှာဘုရားသခင်ကနေပြီးတော့သူ့ရဲ့ကောင်းကင်တမန်နော် Jibril နော်ဟလာဂျဘရာအီလ်ဆိုတဲ့နာမည်ကတော့ဟိုဘိုင်ဘယ်မှာလည်းပါပြီးသားပေါ့နော်ဟလာဟိုကောင်းကင်တမန်ကြီးကနေတဆင့်ဘုရားသခင်ကနေသူ့ကိုဟလာဒီပညာတွေကိုဟို reveal knowledge ကိုပေးတယ်ပေါ့နော် reveal knowledge ကိုပေးတယ်ပေးရင်လည်း तू က तू ကစတင်ကြားခြင်းမရှိခဲ့ဘူး तू ကစမတက်ခဲ့ဘူးတို့ပေမဲ့ तू ကပြောနိုင်တယ်ဆိုနိုင်တယ် and all along ပြောတဲ့အခါမှာအဲသူ့ရဲ့ data လူတွေကတော့သူ့ကိုမယုံမကြည်ဖြစ်ပြီးတော့အဲ့လိုဖြစ်ခဲ့တယ်ပေါ့ထားပါတော့ Prophet Muhammad အထိယုံတယ်ပေါ့နော်ပြောချင်တာကတော့မွတ်စလင်တွေယုံတဲ့နေရာမှာခုနကကျွန်တော်ပြောသလို God ကိုယုံတယ် Angels တွေကိုယုံတယ်ပြီးတော့ကျမ်းတွေကိုရှေးကျမ်းတွေကိုယုံတယ် Prophet Ibrahim ပေါ်မှာကြားခဲ့တယ် Ibrahim ပေါ်မှာကြားခဲ့တယ်ကျမ်းတွေကိုလည်းယုံတယ်ဟလာ Prophet Moses ပေါ်မှာကြားခဲ့တယ် Old Testament ကိုလည်းယုံတယ်ဟလာတခါ Jesus ပေါ်ကိုကြားခဲ့တဲ့ကျမ်းကိုလည်းယုံတယ် Jesus ပြောခဲ့တာတွေကိုယုံတယ်เนาะ Jesus နောက်က prophet တွေရေးတာကိုတော့မပါဘူးပေါ့ဟို Paul လို့ဘာလို့ဒါတော့ Jesus ကိုတော့မမြင်ဘူးခဲ့ဘူးပေါ့เนาะထားပါတော့ anyway ဆိုတော့လူချင်းမတွေ့ခဲ့ဘူးပေါ့เนาะဒါပေမဲ့ကိုထင်ပြတယ်ဘာညာဆိုတာတော့ရှိတယ်ပေါ့ထားပါတော့ anyway ဆိုတော့နောက်ပိုင်းရေးတာတွေကတော့ဒါတွေကတော့ Muslim တွေယုံတာကိုကျွန်တော်ပြောတာเนาะ criticize လုပ်တာမဟုတ်ဘူး Bible တွေရဲ့ Jesus မပြောတဲ့ဟာတွေကိုအချားသူတွေရေးထားတာတွေမွတ်စလင်မယုံဘူး Jesus ကိုယုံတယ်အချားသူတွေသည် Jesus ကလာပြီး edit လုပ်ပေးထားတာမဟုတ်တဲ့ကြောင့်မလို့ဒီ Bible ထဲမှာပါတဲ့ဟာတွေကို Jesus ကိုယ်တိုင်က edit မလုပ်ပေးထားတဲ့ကြောင့်မလို့သူတို့ကဒါတွေကိုနောက်ပိုင်းမှာအစ်စ်ဟလာဖြည့်ဆွတ်ထားတယ်လို့မွတ်စလင်တွေယုံတယ်ဒါကြောင့်မလို့ Prophet Muhammad ကပွင့်လာမူလတရားသဘောတွေက Jesus မရှိပြီးတဲ့နောက်နှစ်900လောက်မှာမူလတရားကိုသဘော one god ideology ပေါ့နော်အဲ့တော့မွတ်စလင်ရဲ့တစူရီဖျောက်ပဲယုံတယ် it is different between christianity and islam is only thing is like trinity and unity christianity က၃ပါးတစူခေါ်တယ်ဟုတ်တယ်မလား god the father god the son and the holy spirit okay so muslim here no only one no sharing with god god is absolute truth only one and absolute no one compare with him သူနဲ့ဘယ်သူနဲ့မှနိုင်ရှင်လို့မရဘူး even he has no son or he has no daughter because he's not a man he's not a human being we are not thinking like human being ကျွန်တော်တို့လူသားတွေလို့သူမစင်စားဘူးသူကဘုရားသခင်ဒီ creator ပဲဖြစ်တယ် creation မဟုတ်ဘူးဆိုတော့အဲ့လိုယုံတယ်ပေါ့ဒါကတော့ကျွန်တော်ဟိုအားလုံးနားလည်လွယ်အောင်ပြောတာပါအဲ့တော့ကျမ်းတွေကိုယုံတယ် prophet တွေကိုယုံတယ်နော်ပြီးတဲ့အခါမှာဒါတွေသူတို့ဘာတွေ practice လုပ်တယ်လဲမွတ်စလင်တွေဘာတွေကိုကျင့်သုံးစောင့်တည်ကြတယ်လဲဆိုလို့ရှိရင်เนาะနံပါတ်1သူတို့က daily သူတို့ကဟိုမကောင်းမှုကိုရှောင်လို့ကောင်းမှုကိုစောင့်ဒါတွေရောက်တစ်ပိုင်းပေါ့ဒါတွေရောက်တရားသဘောတွေအများကြီးရှိတယ်ပေါ့เนาะလူတွေကိုကူညီတာတို့เนาะဟိုတရားမျှတမှုထားတာတို့ဒါတွေကတော့သဘောတရားတွေ
ကျွန်တော်လက်တွေ့လောက်ရတာတွေကိုပြောမယ်လက်တွေ့တစ်နေ့ကို5ကြိမ်သူတို့မဝတ်ပြုစတောင်းပါ compulsory morning prayer ရှိတယ် afternoon prayer ရှိတယ်ပြီးတဲ့အခါမှာနေကျသွားတဲ့အချိန်ဝတ်ပြုမှုရှိတယ်ပြီးတဲ့အခါမှာနေဝင်ခြင်းဝတ်ပြုမှုရှိတယ်ညဝတ်ပြုမှုရှိတယ် compulsory at least 5 time a day ဒါကိုနေ့စဉ်ကျင့်သုံးပါတယ်နမနစ်ကကျတော့သူတို့ကတနှစ်မှာတစ်လဥပုသ်စောင့်တည်ရတယ်ဥပုသ်စောင့်ဥပုသ်စောင့်ခြင်းကစားခြင်းတောက်ခြင်းမေးတို့မေးဝဲခြင်းမလုပ်အောင် deck down to deck နေထွက်တဲ့အချိန်နဲ့နေဝင်တဲ့အချိန်ထိဆရာတို့ဒီအမေရိကန်မှာဆိုသူတို့ခတ်တယ်အဲ့ဒီအချိန်နေ challenge ရရင်နေထွက်တဲ့အချိန်ကဟိုးအစော်ကြီးနေဝင်တဲ့အချိန်ဟိုးနောက်ကျဆိုတော့နေရတာပဲ18နာရီ18နာရီစားခြင်းတောက်ခြင်းမေးတို့မေးဝဲခြင်းခြေလဲတောက်လို့မရဂျူးစ်ကြေးပါတော့လို့မရအောင်နော်မေတုံမီဝဲခြင်းလည်းမရအောင်စားခြင်းလည်းမရတောက်ခြင်းလည်းမရဆိုတော့အဲ့မှာလည်းအထူးဝတ်ပြုမှုတွေလည်းရှိထားပါတော့ဆိုတော့နံပါတ်1ကကျတော့ sound ကိုဥပုသ်ဆောင်ပါတယ်တစ်နှစ်မှာတစ်လရက်30ပေါ့နော် This is compulsory every muslim who can affordable ဘယ်သူကကျမကြီးလုံလောက်တယ်လဲအဲ့လူကဥပုသ်ဆောင်ပါတယ်ဒါကတော့ compulsory ပဲနံပါတ်3ကကျတော့တို့တွေရဲ့ဝင်ငွေတွေရနေပြီးတော့မှတစ်နှစ် 2.5% ကိုတို့ကပေးလူပါတယ်စင်ရသားတွေနော်ဒါ compulsory ကိုကိုပို့လှူခြင်းလူလို့ရတယ်မဖြစ်မနေလူလို့ပါတယ်မိမိရဲ့ပိုင်ဆိုင်မှု 2.5% နော် 2.5% ကိုလှူရတယ်တို့အခေါ် zakat လို့ခေါ်တယ်အဲ့ဒါ compulsory လှူရတယ်ကိုကိုပို့လှူခြင်းလူပေါ့ဒါကတော့ compulsory လူကိုလှူရမယ်မိမိဝင်ငွေရဲ့ 2.5% နော်ဆိုတော့နံပါတ်3ချက်နံပါတ်4ချက်အနေနဲ့ကတော့ခုနကတော့သူတို့ကဘုရားသခင်ကိုယုံတယ် prophet တွေကိုယုံနံပါတ်1ချက်ကဘုရားသခင်ကိုယုံခြင်းအဲ prophet တွေကိုယုံခြင်းကျမ်းတွေကိုယုံခြင်းမကောင်းကင်တမန်တွေကိုယုံခြင်းရှိတယ်နံပါတ်1ကကျတော့5ချိန်တနည်း5ချိန်ဝတ်ပြုရတယ်နံပါတ်3ကကျတော့ဥပုသ်ဆောင်ရတယ်နံပါတ်4ကတော့ခုနကဇကတ်လို့ခေါ်တဲ့ဒါနအလှူကို compulsory ဝင်ငွေရဲ့2.5%ကို compulsory လှူဖို့လိုပါတယ်အဲ့ဒါလှူနေတယ်ဘယ်သူလှူလို့ရတယ်ပေါ့နော်ဆင်းရဲသားတွေပဲလှူလှူဟလာဟိုတချို့မွတ်စလင်နိုင်ငံတွေမှာတော့ဒါကိုအစိုးရကောက်ပြီးတော့မှတင့်တော်တဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေကိုလုပ်တယ်ပေါ့နော်ဆိုတော့ဟိုဆရာတို့လိုမွတ်စလင်နိုင်ငံမဟုတ်တဲ့တိုင်းပြည်တွေမှာတော့ကိုယ်အစီအစဉ်နဲ့ကိုယ်လှူကြတယ်ကိုယ်ရွှေနှင်းမျိုးဆက်တွေအနည်းနိနာရွှေရွှေမျိုးတွေမိတ်တင်ကဟာတွေပဝင်းကျင်တွေအဲ့အရာတွေကိုလှူတယ်ပေါ့နော်ဆိုတော့ညမ5ကျတော့ကုန်တက်နိုင်တယ်ဆိုရင်မိမိရစီးပွားရေးရကုန်တက်နိုင်တယ်ဆိုရင်တက်ဘဝမှာတစ်သက်လုံးမှာတစ်ချိန်တော့မကာမြို့မှာသွားပြီးတော့မှ hatch ခေါ်တဲ့ဝတ်ပြုရတယ်နော် hatch ဝတ်ပြုရတယ်နော် hatch ဆိုတာဟိုမကာမြို့မှာရှိတယ်ကာဘာကျောင်းတော်ကြီးကဘာဦးကျောင်းတော်ကြီးလို့ခေါ်တယ်ပေါ့အဲ့ဒီကျောင်းတော်ကြီးကိုမွတ်စလင်ယုံကြည်တာ prophet adam ကစပြီးတော့မှအုံမြင့်ချခဲ့တယ်။ဒါကိုပြီးမြအောင်ဆောင်ရွက်ခဲ့တဲ့ပုဂ္ဂိုလ်က prophet အဘာမျိုးလဲဆရာ။မကာမျိုးပေါ့နော်။မကာမျိုးဒီနေ့တော့ Saudi Arabia နိုင်ငံမှာရှိတယ်။ဒီနေ့တော့ Saudi Arabia နိုင်ငံမှာရှိတာပေါ့နော်။ကိုခေတ်ကတော့ဒါ Arabia ကျွန်းဆွဲခေါ်တာပေါ့နော်။ Saudi Arabia နိုင်ငံပေါ်တာတော့မကြသေးပါဘူး။နှစ်80လောက်ပဲရှိသေးတယ်။ဆိုတော့အခုတော့ Saudi Arabia နိုင်ငံမှာရှိတာပေါ့မကာမှာဆမုစင်းနေအထွတ်မြတ်ဆုံးဝတ်ကျောင်းတော်အဲ့ဒါပေါ့နော်အထွတ်မြတ်ဆုံးဝတ်ကျောင်းတော်เนาะကာဘာကျောင်းတော်ကြီးအဲအဲ့ဒီအာ Prophet Abraham နဲ့သူ့သားနဲ့သူ့ရဲ့ဆရာအဲ့မှာတော်ပြီးဘာလုပ်ရလဲဝတ်ပြုခြင်းလားဝတ်ပြုတယ်ဆူတောင်းတယ်သူ hash ခြင်းစဉ်နေရှိတယ်ပေါ့သူ့ရဲ့ခြင်းစဉ်နေရှိတယ်ခြင်းစဉ်နေရှိတယ်ကျွန်တော်ဒီမှာ check မှာရေးပေးမယ်ဟိုကနောက်ပိုင်းကျရင်ဟို Google မှာရိုက်ကြည့်လို့ရမယ် HAG hash လို့ရိုက်လိုက်ရင်ပေါ်လာလိမ့်မယ်အဲ့စာလုံးလေးရတယ်ဘာတွေလောက်တာလဲဘာတွေအသေးစိတ် Google မှာ HAG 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 ဟာ HAG လို့ Google မှာရကြည့်လိုက်ကျွန်တော်ဒီမှာအသေးစိတ်ပြောနေအချိန်ကနေသွားမှာဆိုလို့เนาะအချိန်ဆိုတော့အဲ့ဒါတွေကိုတို့ကျင့်သုံးပါတယ်အဲ့တော့ဟိုအခြားတော့ပြောရရင်မွတ်စလင်တွေမှာအရင်မတော့ရဘူးဟိုမွတ်စလင်ဆိုရင်ပေါ့เนาะတို့တောက်နေလူရှိတာကိုကျွန်တော်ပြောဦးเนาะသူ့ရဲ့ကျင့်သူ့ရဲ့ကျင့်စဉ်ကိုပြောတာเนาะမစင်ရအရမတော်ပါဘူးလောင်ကစားမလုပ်ပါဘူးဟလာတရားမဝင်
kama ma sat san ya u living together la ma khan u bo no lo lo le pyo wa no living together la ma khan u taya wen yu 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 kwen shi taya wen lu di shin ja ne yu kwen shi taya mu wen no lo lo ma ya no taya mu wen no a lo myo living together lo khwen ma shi u no a la myo ri da ri ya ro no naw de ku ga ro taya myat da mu le kain tha ya de pawin jin u lu kun yi pe ya de မကောင်းမှု ਉਹ နေရှောင်ရတယ်သတ်သမြတ်ပေါ်တော့ဒါတွေကသဘောတရားတွေကတော့ခရစ်ယာန်မှာလည်းထွင်းလေကောင်းပါပဲเนาะအစ္စလာမ်ထွင်းလေကောင်းပါပဲเนาะအခြားဘာသာတွေထွင်းလေကောင်းပါပဲမကောင်းမှုကိုရှောင်တယ်ဒါအသေးစိတ်ပြောနေရင်เนาะဒါတို့ကျမ်းချက်တွေနဲ့ပြောလို့ရတယ်ကုရ်အန်ကျမ်းစာတွေကကျမ်းချက်တွေနဲ့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့ဒီတကယ်ကျမ်းချက်တွေနဲ့ပြောနေရင်အရင်တက်နစ်ကယ်ဆန်ပြီးတော့ဟာလာဆရ
င်ပါလဲကျွန်တော်တို့သိပြီเนาะကျွန်တော်ယေရှုကိုဘယ်လိုသဘောထားလဲဟလာယေရှုကိုယုံကြည်တဲ့နေရာမှာယေရှုရဲ့အမေဟာအပြိုစင်ကနေမွေးဖွားလာတယ်ဆိုတော့ခရစ်နဲ့အတူတူပဲယုံကြည်ကြတယ်ခရစ်နဲ့ယုံကြည်တယ်လို့ပဲမွတ်စလင်နဲ့ယုံကြည်တယ်เนาะယေရှု Christ ကဟလာပြန်လဲကြွလာတယ်လို့လည်းမွတ်စလင်နဲ့ယုံကြည်ကြတယ်เนาะဆိုတော့အဲ့ဒီမှာတူတယ်သို့တော့တစ်ခုပဲမတူဘူး God the Son ပြန်လဲယုံတယ်ပေါ့ He just a prophet like other prophet you know he just he to a ဘုရားသခင်ရဲ့တမန်တော်ပဲဖြစ်တယ်သူကဘုရားသခင်ရဲ့ဟလာလူဖန်သင်းပြီးတော့လာတယ်ဆိုတာမျိုးမွတ်စလင်တွေမယုံဘူးဟလာမွတ်စလင်တွေကဘုရားသခင်ရဲ့သားတော်လို့မယုံဘူးเนาะအဲ့ဒီလိုမျိုးပေါ့เนาะဆိုတော့အဲ့ဒါအားလုံးမွတ်စလင်တွေယုံကြည်ချက်ဖြစ်တယ်အဲ့တော့အစ္စလာမ်ဘာသာကိုကိုးကွယ်ယုံကြည်တဲ့မြို့သူကိုမဆိုမွတ်စလင်လို့ခေါ်တယ်လူမျိုးမွတ်စလင်ဆိုတာလူမျိုးတစ်မျိုးမဟုတ်ဘူးဟလာဆိုတော့ကမ္ဘာပေါ်မှာတော့လူဦးရေအားဖြင့်မွတ်စလင်တွေက after the christian ပေါ့နော်ခရစ်ယာန်ပြီးသွားလို့ရှိရင်ဒုတိယအများဆုံးလူဦးရေဖြစ်တယ်ကမ္ဘာပေါ်မှာအဲ့တော့ဟိုတခါအခုကမ္ဘာပေါ်မှာအခုဟိုအနောက်တိုင်းစာပေတွေမှာရေးတာ the fastest growing religion in the world လို့ခေါ်တယ် the fastest growing religion ပေါ့အချိန်အတိုအတွင်းမှာဟလာအမြန်ဆုံးပြန်ပွားလာတဲ့သာသနာဆိုပြီးတော့အဲ့လိုမျိုးတော့ title ပြုတ်တယ်ဘာကြောင့်ဆို Prophet Muhammad က AD 950မှာမွေးတယ်အဲမွေးပြီးတဲ့အခါကျတော့ဟလာအခုကျွန်တော်တို့ဟလာနှစ်ပေါင်း1400ကျော်ပေါ့နော်ခရစ်တော်ဆိုရင်နှစ်2000ကျော်သွားပြီပေါ့နှစ်ပေါင်း1400ကျော်မှာပဲမွတ်စလင်တွေကဟလာတန်ပေါင်းကမ္ဘာလူဦးရေရဲ့လေးပုံပုံတပုံကြော်နေပြီပေါ့နော်တပုံကြော်နေပြီနော်ဆိုတော့အဲ့လိုမျိုးဖြစ်တယ်ဆိုတော့ဟို brief လောက်တာတော့ပါပဲဆရာတို့ဆရာမတို့မင်းကိုမေးတာကိုကျွန်တော်ဖြေပါမယ်ကျွန်မတို့အားနာစရာမလိုပါဘူးဟိုကျွန်တော်လွတ်လပ်မေးလို့ရပါတယ်ကျွန်တော် academy ဖြစ်တဲ့အတွက်ကြောင့်မလို့ဟိုမင်းကိုမေးတာစိတ်မဆိုးပါဘူးဒီမင်းကိုကြီးမေးရမလားဘာသာရေးကျွန်တော်အစွဲမကြည့်ဘူးကျွန်တော်ဘာသာရေးအယူမသိဘူးဒါကြောင့်မလို့လွတ်လွတ်လပ်မေးလို့ရတယ်ကျမတို့ဒီလိုကြားဘူးတယ်ကျမတို့ကျွန်တော်တို့ဒီလိုကြားဘူးတယ်ဟလာအဲ့ဒါတကယ်ပဲလားဟုတ်လားမေးလို့ရတယ်ဒါမှမဟုတ်လေကျမဒါလေးတော့သိချင်တယ်ကျွန်တော်ဒါတော့သိချင်တယ်ကျမတို့လွတ်လွတ်လပ်မေးလို့ရကျွန်တော်ဖြစ်နေတဲ့လောက်ကျွန်တော်ရဲ့ knowledge နဲ့ share ပေးပါကျေးဇူးတင်ပါတယ်ဒီလောက်ပါ peace be upon you all yeah ဟုတ်ကဲ့ပါပါချခုရတယ်နော်အဲ့ဒီမွတ်စလင်တွေကကျတော့အဲ့ဒီသူတို့ကမလဲအဲ့လိုအတိခံပြီးမှလူတက်ပြီးမှပေါ့နော်အဲ့လိုမျိုးရရှိတဲ့မြန်လူတက်ပြီးမှပါလဲဆိုရင်သူကအဲယဟန်တာဖြစ်ပြီးမှအဲ့ဒီမုကောင်းကင်မှာဘယ်လိုပဲဟိုအလားလားဟိုမလဲအလားဖရနတ်ဖရဘယ်လိုလဲအဲ့လိုမျိုးတွေချခုရတယ်အဲ့ဒါကဘယ်လိုလဲမသိဘူးဆိုတော့အဲ့ဒီအရာကြီးကတော့ကောလာဟလာတွေပါတကယ်ပြောရရင်တော့ဆိုတော့อิสลามကမြန်မာနိုင်ငံကိုဥပမာလာတဲ့အချိန်မှာမြန်မာနိုင်ငံမှာဥပမာလာတဲ့အချိန်မှာဟိုရန်ကုန်တက္ကသိုလ်မှာမေကွန်းပေးတယ်နော်မြန်မာနိုင်ငံကိုဥပမာလာလေတဲ့အချိန်မှာရန်ကုန်တက္ကသိုလ်မှာမေကွန်းပေးတဲ့အခါမှာဥပမာ
Quran chanda are a coke lid who tet on war. A coke lace for a cajero. A chaume cavalut to oo, Quran chanda lemon, Muslim yogida Quran chanda are sadalibo. A chaume caval sheep yama she luti yoko. Tamas lushi, the cavalon tadane to do. Caba and now pia, when you come at chaume lutiago takane, caval gulon tadane to do. Islam. เตจินตัดชิมมากุตุยาเลยโลไม่ยอมจีบาเตจักกะนี่จักกะยะฮันนาเปกูรู้ตัดเสียเลยมะรู้ยะฮันนาเปกูตัวคะยะฮันนาสุเลยญะมาสกามาတော့มุสลิมนี่တော့မရှိဘူးမြန်မာတော့ยะฮันนาမရှိဘူးတော်တော်ညာလည်းမุสลิมနေကရှိတာဘုရားသခင်အချက်ကိုခံရတယ်လို့ဆိုဝလီဆိုတာရှိတယ်အချမ်းသာတွေမှာဘလို့လူယะဟန်နာလို့ဝလီလို့ပြောလဲဆိုတဲ့အခါကျတော့ဟာလာအ အလာဟူဝလီယူလဒီနာအာမနူယုခရီဂျုကုမနဲဇုလိုမာဒီအလနူဒါကျမ်းစာတွေရဲ့စာသားကိုကျွန်တော်ရွတ်ပြတာအာရဘီစာပေစကားနဲ့ယုခရီဂျုကုမနဲထိုသူတယောက်ဟာဘုရားသခင်ရဲ့ချစ်ချင်းကိုခံရတဲ့လူဟာတဲ့အမှောင်တုတွေကနေအလင်းရောင်ကိုဖို့သူကဆွဲခေါ်ပေးတဲ့လူဖြစ်မယ်တဲ့ပြောချင်တာကတော့အမှောင်တုကနေအလင်းရောင်ကိုကောင်းမကောင်းမှုကနေကောင်းမှုကျင့်ဆောင်တဲ့လူဖြစ်မယ်တဲ့ စေတန်ကကြတော့ဘောင်းမြန်လုပ်တယ်တဲ့ဘာလုပ်လဲဆိုတဲ့ခါကြတော့အလင်းတွေရလူတွေကိုအမှောင်တွေကိုရအောင်ပို့ပေးတယ်ကောင်းတဲ့လူတွေကိုမကောင်းအောင်လုပ်ပေးတာစေတန်တာဝန်ပဲဘုရားသခင်ကိုချစ်တဲ့လူကြတော့အဲ့လိုအဲ့ဒါရဟန္တာလို့ပြောတာပေါ့နော်အနမတ္တကတေခြင်းတတ်ခြင်းကိုအစ္စလာမ်ကကုသိုလ်ရတယ်လို့မယုံကြည်ပါတေချက်ကသို့တော်ညာလည်းပဲအစ္စလာမိုဖိုးဘီးယားခေါ်တာပေါ့ကဘာပေါ်မှာနော်ကြားဘူ
hala sore ka ma ari di lo hate speech di propaganda ri ya ni a lo ye cha le o yauk pi de ka jaro elo ri phit da bo no so da mae muslim kho de ami tat pi lo asun ya outu ri ma chi u la so le shi da bo no no so ari asun ya outu ri lou ni da o chang khan pi lo no muslim ami tat pi lo hala myama nai ga ma ma pa ta ri taung yan pi lo muslim ni christian ni dukkha pi de buddha pa ta ya de lo ma kaung na ma ma hou da bo no so lo da a ro no train le kaung me ဟုတ်ကျွန်တော်တို့ Ireland မှာကြားဘူးလားမသိဘူးเนาะခရစ်ယာန်ခိုင်းခိုင်းတက်ကြတယ်ဖြတ်ကြတယ်လीเนาะကက်သလစ်နဲ့ Protestant နဲ့เนาะအတဲကြအခုတော့ငင်းငင်းရသွားပြီနှစ်ပေါင်းများစွာတက်တာတက်တာကိုသူတို့ကုန်နေတာတက်တာကိုကုသိုလ်ရရလို့ယုံကြည်နေတာဒါမှမဟုတ်အဲ့ဒါနဲ့ခရစ်ယာန်နေအားလုံးနဲ့မဆိုင်ဘူးပေါ့သူတို့ရဲ့ဒီအချို့အုပ်စုတွေတော့အယူသီးတဲ့အုပ်စုတွေရှိတာပေါ့เนาะသူတို့ယုံကြည်မှုနဲ့သူတို့အုပ်စုနဲ့သူတို့ခိုင်းကနာနဲ့ရှိတယ်ပေါ့အဲ့ဒါကြီးက they are not represent on Islam that Quran ကကျမ်းစာထဲမှာဒါနဲ့ပတ်သက်ပြီးတော့သို့တော့ဆရာမပြောတာ link လုပ်ပြီးတော့ point တစ်ခုတော့ရှိတယ်မိမိအိုးအိမ်အသက်အိုးအိမ်စီးတယ်တော့ကာကွယ်ခွင့်ရှိတယ်မိမိအသက်အိုးအိမ်မိမိအိမ်ကနေဆွဲထုတ်တဲ့လူတွေမိမိပြန်လဲခုခံခွင့်ရှိမိမိကိုမောင်းချတဲ့ခုခံခွင့်ရှိတိတ်မကွာပါဘူးမောဆက်ဆဲဒါပဲတင်ပေးတယ်မောဆက်ကဘာပြောလဲအသင်ကိုပါတစ်ချက်ရရင်နောက်တစ်ချက်ပြန်ရရတယ် Jesus ကဘာပြောလဲအဲ့တော့လူတွေကရက်ခတ်တယ်လူတွေကခတ်ထန်လာတယ်ပြန် revenge ကလဲအဲ့တော့ Jesus ကပြောတယ်အသင်ပါတစ်ဖက်ရရင်နောက်ဖက်ပေးလိုက်တယ် Jesus ကအဲ့ Prophet Muhammad ကတော့ပြောလဲနှစ်ခုလုံးကမှန်တယ်တဲ့ဒါပေမဲ့ဗာလဲဆိုလို့ရှိရင်အသင်ကိုပါတစ်ချက်ရတဲ့လူပါတစ်ချက်ပြန်ရိုက်ခွင့်မရှိတယ်နှစ်ချက်မဟုတ်ဘူးဒါပေမဲ့တဲ့ခွင့်လွတ်နိုင်ရင်ပိုကောင်းတယ်တဲ့ Jesus ကပါတစ်ချက်ပေးရင် Moses ကပြောတာပါတစ်ချက်ရရင်နှစ်ချက်ပြန်ရဘာလို့ तू ကကျွန်းလေးကိုဘယ်ဒီဣသရေလလူမျိုးတွေကိုကယ်ထုတ်ရတာလေကျွန်းလေးကိုကျွန်းစိတ်ကိုဝင်နေတော့သူကဒီကနေကယ်ထုတ်ဖို့အတွက်ကိုသူ့ရဲ့ strategy ကလို့သွားတာပေါ့ Jesus ခေတ်ကျတော့လူတွေအရင်ခတ်တန်နေတယ်မာကျောနေတယ် Jesus ကိုတော့နှိပ်စက်နေတယ်မဟုတ်လားနော် Jesus ကိုတော့နှိပ်စက်လို့ပဲ Jesus တော့မှာကားတိုင်းကိုတက်ကြတာလေဆိုအဲ့လိုလူတွေကို Jesus ကနူးညံ့အောင်သင်ရတယ်သင်ရတဲ့အခါ Jesus ကအသင်ကိုပါတစ်ချက်ရရင်နောက်ပါတစ်ခုပေးလိုက်တယ် Prophet Muhammad ကကျတော့ဟုတ်တယ်တစ်ခုလုံးမှန်တယ်ဒါပေမဲ့အသင်ကိုပါတစ်ချက်လိုက်ရတဲ့လူကိုအသင်တစ်ချက်ပြန်ရိုက်ခွင့်တော့ရှိတယ်။ဒါပေမဲ့ပိုခွင့်လို့ရင်ပိုကောင်းတယ်ခွင့်လို့ရင်ဘုရားသခင်အကြိုက်ဆုံးပဲတဲ့။ right ကိုလည်းပေးတယ်ခွင့်လို့ပိုလည်းတင်ပေးတယ် तू က။ဆိုတော့အဲ့ဒါကတော့ဟိုကျွန်တော်ရဲ့အဖြေပေါ့နော်။ဆိုတော့ဟိုအဲ့လိုလူသက်မှယဟန်နာဖြစ်တယ်ဆိုတာမဟုတ်ပါဘူးလို့နော်။ဒါတို့ကလူသက်ဆရာလည်းမလို့ပါဘူးလို့နော်။လူသက်ဖို့လည်းအာမငယ်
อ่ะไม่ไปบ่อู้เนาะลูกตัดชิ้นอ่ะแหละตะเกียบเปียวสัตว์สุขวยอ่ะโยชาวยอ่ะဖြစ်ပါတယ်เนาะตัวลูกพระทิกินเนี่ย โอเคตันရှင်သောဝိညာဉ်တော်ဖြောက်ယုံကြည်လားဒီ เออพาวเบไปแล้วတော့ပြောတော့တန်ရှင်းတဲ့ဝိညာဉ်ဟာတကယ်တမ်းပြောရင်ဘုရားသခင်ဆိုရင်တော့မွတ်စလင်တွေယုံတာပေါ့เนาะเนาะတန်ရှင်းတဲ့ဝိညာဉ်ဆိုတာသို့တော့ Trinity ကိုယုံတာမဟုတ်ဘူးเนาะသုံးပါးပေါင်းမှတစ်စုဖြစ်တာမဟုတ်ဘူး ဆိုအဲ့ဒါကတော့ကိုယ်ကိုယ်ပြပြကျွန်တော်သိအောင်လုပ်ဖို့လို့ခေါ့ကိုယ်ကြောင့်နဲ့အိုခြင်းနာခြင်းသိခြင်းမရှိဘူးသူကသူမှာသာသမီမရှိဘူးသူကအဖေလည်းမဟုတ်သားလည်းမဟုတ်သူကခရီးတာပဲเนาะဖန်ဆင်းတဲ့ဖန်ဆင်းရှင်ပဲအက်ဆလူးထရုသ်ပဲသူကအိုမသွားဘူးနာလည်းမသွားဘူးအမြဲတမ်းရှင်သန်နေတယ်ဆိုတော့ အဲ့တော့တန်ရှင်းသောဝိညာဉ်ရဲ့အဓိပ္ပာယ်ဘယ်လိုလဲဆိုတာကိုခရစ်အနေနဲ့ပို့သိမယ်ကျွန်တော်တော့မသိဘူးအဲ့တော့အဲ့ဒီလိုမျိုး God ကိုပြောတာဆိုရင်တော့ယုံတယ်တို့ဟယ်လိုဆရာကုလဘုရားရှင်ဟုတ်ကဲ့ပါဆရာအဲ့ဒီမွတ်စလင်တွေကနောင်တမလို့ဆိုတာယုံကြည်မှုရှိလားမသိဘူးရှိပါတယ် နောင်တမလို့ယုံတယ်ဘုဒ္ဓဘာသာယုံတယ်လို့တော့မဟုတ်ဘူးဘုဒ္ဓဘာသာကတော့ဘဝအိုးရင်အချိန်ချင်းကိုယ်ကသူကပေါင်းတယ်ဒီဘဝနဲ့ဟိုဘဝသုံးသက်တဲ့ပုံသွားတယ်သူကသုံးသက်တဲ့ပုံမယုံဘူးကျွန်တော်တို့ကကျွန်တော်တို့ယုံတာသေပြီးဟီးယားအာဖတာရှိတယ်နော်ဟီးယားအာဖတာခေါ်တာပေါ့နော်ဆိုတော့ဟီးယားအာဖတာဆိုတာသေလွန်ပြီးတဲ့အခါမှာသူရဲ့ဝိညာဉ်နေရှိတဲ့နေရာအဲ့ဒီကိုရောက်သွားမယ
Buddha bo che khan pi lo ga hla ngaye ne nibban so pi lo na khu shi heaven and hell so heaven and hell twa me hell twa mla heaven and twa mla sa de phin bo no so ro ai lo myo shi de bo no so ro ho nau te lon pi yin hla hereafter shi de day of judgment shi de pi de ka ma kuna ro hell heaven and hell shi de no kuna nibban ne ngaye bon shi de da yong chi ja Jesus ba sia okay ba tomorrow na khat sen na a myai sin ma de a myai sin tu ba de a myai sin tu ba krian ne so di ibrahimi cook fake lo kho da bo no but chanaro jew ye islam ye krian ya tor tor le ko source ka a tu tu ba no god ka ni la da no so god ko yong ne lu le yi ba le no so ibrahim prophet ibrahim wo che khan pi lo ပေါ်လာရဲ့လို့ပြောလို့ရတယ်ပေါ့နော်ဆိုမွတ်စလင်ကတော့ prophet ibrahim မတိုင်ခင်က prophet တွေလည်းယုံတယ်နော် abraham မတိုင်ခင်က prophet တွေလည်းယုံတယ်ပေါ့နော်ဆိုတော့ဟိုဟုတ်ကဲ့ပါတခုလောက်မေးကြည့်မလို့ခါလေပုံတော်တွေကြတော့အဲ့လိုမျိုးမထားဖြစ်ဘူးပေါ့နော်အဲ့စာသားလားဆရာတို့အဲ့ picture လေးထဲမှာလေစာသားလေးပဲရှိတယ်ပေါ့ဘာလို့အဲ့ပုံမသိလို့လားမဘလို့လဲအဲ့ဒါလေးနားလည်ချက်တိနံပါတ်1ကတော့ကျွန်တော်တို့ကပုံတော်တွေကိုမကိုးကွယ်ဘူးရုပ်ပုံကိုးကွယ်တဲ့နေရာမှာရုပ်ပုံတို့ရုပ်ထုတို့ကိုမကိုးကွယ်ဘူးဘုရားသခင်ကိုကိုးကွယ်တာဘုရားသခင်ကိုဘလို့ပုံဖော်မှာလဲနော်
ဖျက်သိကံကျွန်တော်တို့ဘာမှမမြင်ဘူးကြာဘူးဖျက်သိကံလူလည်းမမဟုတ်တာအဲ့တော့ကျွန်တော်တို့ပုံဖော်ရင်လည်းကျွန်တော်တို့ရဲ့စိတ်ကူးရင်ပဲဖြစ်မယ် It's not that absolute truth ဒါကြောင့်မလို့ဘယ်ပုံမှာစာကိုလည်းကိုကွက်တာမဟုတ်စာကတော့ကွန့်ကိုအိမ်မှာအလား Arabic calligraphy တွေနော်ကျမ်းစာတွေရဲ့စာသားတွေကိုဘာ calligraphy အလားရေးပြီးတော့အိမ်ထဲမှာချိန်ကြတယ်ဒါလည်းကိုကွက်တာမဟုတ်နော်တကယ်တမ်းကြတော့ဆိုတော့ဟို Jesus ပုံကလည်းဒါမှန်ပြီးဆွဲထားတာပဲတကယ်ပြောရင်ဒီပုံတွေဟုတ်ချင်မှလည်းဟုတ်မှာပေါ့ Jesus ကနော်သို့တော်ညာလည်းပဲအားလုံးကဘာတစ်ခုလုံးကဒီ Jesus ကဒီပုံမဲလို့သတ်မှတ်လိုက်တဲ့အခါကျတော့လည်းပဲကျွန်တော်တို့ရဲ့သတ်မှတ်ချက် Jesus ကအဲ့ဒီဟာဟုတ်ချင်မှသူရှင်တပ်ပုံလည်းမကျော်မရှိဘူးလေဟလာနှစ်ပေါင်းကလည်း2000ကျော်နေပြီဟလာသူ့ပုံနောက်ဆုံးအခုအစောဆုံးသူ့ရဲ့ရေးဆွဲထားတဲ့ရုပ်ပုံကားချက်ကနှစ်ပေါင်း600လောက်ကပုံကအစောဆုံးပဲလေဆိုတော့ဖြစ်နိုင်တာကတော့သူကဟလာဂျေရုဆလင်ကဖြစ်တယ်ဂျူးဖြစ်တယ်သူ့ရဲ့ရုပ်ပုံစင်ရဒီလိုလိုဖြစ်နိုင်တယ်ဆိုပြီးတော့မှ common ဟလာခရစ်စမတ်နေ့ကိုသတ်မှတ်တယ်လို့ပေါ့ဟလာ25ရက်နေ့က Jesus မွေးတာဟုတ်ချင်မှလည်းဟုတ်မှာပေါ့နော်တကယ်ဆိုလဲခရစ်ရက်နေ့အချင်းချင်းနဲ့မှာကိုယ်လည်းမှုရှိတယ် Jesus ကဒီနေ့မမွေးဘူးမွေးတယ်ဟလာဒါပေမဲ့အားလုံး common ပေါ့ဘုံတူပြီးဟုတ်ပြီ25ရက်နေ့ပဲခရစ်စမတ်နေ့သတ်မှတ်လိုက်တယ်ဆိုဒီလိုသဘောတရားပဲပေါ့အဲ့တော့မွတ်စလင်တွေကတော့ဘုရားသခင်ကိုမှန်းဆလို့မရဘုရားသခင်ကကျွန်တော်တို့ရဲ့ visible မဟုတ်ကျွန်တော်တို့ရဲ့ invisible မမြင်နိုင်ဘူးကျွန်တော်တို့ဘုရားသခင်ကလူလဲမဟုတ်ဘုရားသခင်ကမျက်နာလားလက်လားခြေထောက်လားဘယ်လိုပြောမှာလဲအဲ့တော့ဘုရားသခင်ကဘုရားသခင်ပဲဖြစ်တယ် creator ဒီ creator ပဲဖြစ်ဒါကြောင့်မလို့ရုပ်ပုံကားချက်ကိုးကွယ်ခြင်းအဲ့ရုပ်ပုံတွေမှာတွားပြီးတော့မှဟလာ fans ရေချမ်းစွန့်ကတ်ချင်း no အဲ့တော့ရုပ်ထုရုပ်ပွားမကိုးကွယ်ဘူးခရီးရလေ ideology ရရုပ်တုံရုပ်ပုံမကိုးကွယ်ပါဘူးကိုးကွယ်တာတော့မဟုတ်ဘူးဒါတော့အထိမ့်မှတ်ထားတာပဲရှိရပါဘောနော်ဆိုတော့မွတ်စလင်ကအဲ့လိုအထိမ့်မှတ်ထားခွင့်မရှိဘူးအထိမ့်မှတ်ထားရင်ထားရင်လူတွေကယုံကြည်မှုလွန်ကဲပြီးတော့တနေ့ကျလို့ရှိရင်ဒါဖျားဖြစ်သွားမယ်နှက်ဖြစ်သွားမယ်အဲ့လိုမျိုးဖြစ်သွားရင်ဖျားသခင်နဲ့ရှင်တွဲပြီးဘယ်မှမမကိုးကွယ်ရဘူး Jesus ကိုလည်းကျွန်တော်တို့ကဖျားသခင်နဲ့ရှင်တွဲပြီးမကိုးကွယ် Jesus is prophet ပဲဖျားသခင်ကြီးအမြင့်ဆုံးပဲသူအကမှ prophet ကြီးလား creator နံပါတ်1ပဲနံပါတ်2ကျတော့မှ prophet တွေကျမ်းတွေကောင်းကင်တမန်တွေဖြစ်တယ်အဲ့တော့ nobody are comparable with god including jesus jesus ကောမိုဟာမက်ကောဟလာအားလုံးကဖျားသခင်နဲ့တန်းနေမဟုတ်ဘုဒ္ဓဘာသာမှာဖျားနဲ့တကိုင်းနေရှိတယ်ဆိုတော့ကြားဘူးတယ်မှာအစ္စလာမ်ကလည်းမကောင်းအစ္စလာမ်ဘုရားသခင်ရည်အမြင့်ဆုံးပဲဖြစ်တယ်ကျွန်တော်တို့ကိုးကွယ်ယုံကြည်အားထားထိုက်သူကဘုရားသခင်ပဲဖြစ်တယ်ဂျေဇက်ကိုလည်းကျွန်တော်တို့ကတည်ငောင်းပေးသူဖြစ်တယ်မုဟမ္မဒ်ကလည်းတည်ငောင်းပေးသူဖြစ်တယ်သူတို့တွေဒီကိုးကွယ်ရတယ်မဟုတ်ဘူးသူတို့ကိုးကွယ်နေခြင်းဟာမှန်ကန်တယ်လို့ကျွန်တော်တို့မယုံမုဟမ္မဒ်ကိုလည်းမကိုးကွယ်မုဟမ္မဒ်လည်းအလင်းပြတာဘုရားသခင်ကိုးကွယ်ဖို့အတွက်လာပြောတာပဲတဘာတွေရှိတယ်ဘုရားသခင်ကိုကိုးကွယ်ဖို့အတွက်သူတွန့်တင်တာပဲမုဟမ္မဒ်ကလည်းဂျေဇက်ကလည်းတဘာတွေတော့ကိုးကွယ်ရရှင်ကိုးကွယ်ဖို့တွန့်တင်တာပဲမောဆက်ကလည်းတဘာတွေတော့ကိုးကွယ်ရရှင်ကိုးကွယ်ဖို့တွန့်တင်တာပဲလို့မုဟမ္မဒ်ရဟိုအစ္စလာမ်ဘာသာဝင်တွေကယုံကြတယ်အဲ့ဒါကြောင့်မလို့ညီတိလူသားအောင်မကိုးကွယ်လူသားမကိုးကွယ်ဘူးဆိုလို့တခြားသော net တို့ဘာလို့လဲမကိုးကွယ်ဘူးပေါ့နော်ပြောချင်တာအားလုံးတရိတ်ဆောင်လည်းမကိုးကွယ်ဘူးနေကိုလည်းမကိုးကွယ်ဘူးလကိုလည်းမကိုးကွယ်ဘူးနေရောလရောအားလုံးကဘုရားသခင်ရဲ့ဖန်ဆင်းမှုတွေပဲလူသားတွေရောဝိညာဉ်ရောသတ်တဖြစ်ပေါ့နော်ပြောဟောအစ်နှစ်ခါလုပ်တယ်လေတနည်းအောင်အစ်တစ်ခါဆိုတော့အစ်နှစ်ခါလေသမိုင်းအစ်တစ်ခါအမဲအစ်တစ်ခါဆိုတော့အဲ့ဟာဘာအဓိပ္ပာယ်ကျမတို့ဆိုခရစ်စမတ်ပွဲဗမာပြည်မှာတော့အဲ့လိုပေါ့ခေါ်ကြတယ်ပေါ့စမိုင်းအစ်တို့ဘာလို့ဟိုပထမအစ်မှာစမိုင်းကျွေးကြစမိုင်းအစ်ခေါ်တာပေါ့အဓိကတော့စမိုင်းအစ်အဲ့ဒါလေအဓိကတော့ဝါချုအစ်ပေါ့နော်သူတို့တလလုံးဥပုသ်တရင်စောက်ပြီးတဲ့အခါကျတော့ဟလာသူတို့ eat ကနေပြီးတော့ဟိုဟိုအစ်ဆိုတာပျော်ပွဲရှင်ပွဲလို့ပြောတာ eat ဆိုတာကအာရဘီစာပေမှာပျော်ပွဲရှင်ပွဲပေါ့တလလုံးသူတို့ဥပုသ်တရင်စောက်တည်ပြီးတဲ့အခါကျတော့သူတို့တွေဟာပပီလှူကြတယ်တမ်းကြတယ်အဲ့တော့အချိုတွေပါတယ်မုတ်တွေပါတယ်ကျွေးကြတယ်စမိုင်းကတော့အိန္ဒိယတိုက်နယ်ကစမိုင်းထွက်တဲ့နေရာဆိုစမိုင်း
Samang cuy deh cincin muat dia mampu lah, lah, bono. Acho cuy jare, tu tu pihon, no. Acho sui cuy jare, bono. Oh, kenari bayi mac acho cuy dulu, bono. Ice cream ala acho beli, nak cream ala, bono. Nak soi no ice cream elu kau nak koma, bono. Pelu mian. Kalau samaya tengok bawa video ice cream pihon apa tama, bono. Eh, pelu jenah. Eh, ramu lu cincin le, kalah. Kalah. Ko ya dia dah lay, bono. Kalah. Soro, tengah tu dia. Ejaro kajaro. Tapi Prophet Abraham ni sain. Prophet Abraham, dah Bible ni mana pak? Tu yang taro. Pernah tak kita luja pesat dali? No? Pernah tak kita luja pesat dia attainment ni ne? Muslim ni ya, hari ni mah, taka orang lipsha biru, sudah na, nutritious pun, no? Hala, hari attainment gulung dah. No, Prophet Abraham ye, tu tane, pernah tak kita sacrifice lude? Hala, attainment gul, Muslim ni ya. Tahu, sebab itu kiblat habis itu, cendawan apa je. Dalam, ludaan yang pekan esok itu jamur tu, ludaan yang pekan yang ada hak korang, idul ada halu korang. Wah, jadi idul fitri lo korang, wajib ibuero, wajib, jauh buat siapa, fitri sura wajib dah, no, walak ken lo terencu dua lah, no, siapa yang no, sura tu dia cara kata, no, Prophet Abraham itu cakap ambil idul ada hak korang, no. Solution it, no, pelbagai semua. Solution, solution ni mah, tangga orang lipat dah ni dulu. Mungkin ye loba, doa, moha ni, alam, cungin lagi. Kalau lebih macam Muslim ni, loba, doa ni sini dah, ramu dah naik, bukan? Tapi terus ye luthah sen, kisah bu. Tuh, tunggu dia apa la? Prophet Abraham, tu cila ba, tu tahu lah mah. Tu apa yang tak kena dua lu ay, pisah deh, sura. Tadi sacrifice loh dah, tu lulus leh. Hari ini macam tu, tapi kalau pihak tu kena, hari ini macam tu tahu lor, lipat macam tu kena apa? Cara tu dambas korang terbaik kau ni ber, satu lagi tu, no? Hari ini, kau ni terima ni bi. Tapi Bible mau korang cerita mau apa? Di bawah ni lila, no tu ya balik. So lor, hari ini macam tu, jangan lulus dah, no? Tapi tu bodi ada kulit jangan pihak jenah. Ayang ada ni pada Buddha pada, no, cenderung yang kedua tu, wetan dia amin cakup dia. Dulu, yang pekan ni, meli ni wetan dia lalu ni deh, eh, dulu ni masa kama lalu jauh ni. Tu ye tahu atau tahu, pona aku lalu deh ni. Tu ye lama dah tahu, dicurah ni. Macam ayah yang lalu kaji tu tahu atau tahu, matu lalu kaji orang ubah cakap, senapu, ngatau pilih ala. Apa yang dia ni deh? Tahu hubungan ni biro ma, hala. Prophet Abraham hala. Kau ni lakukan me sacrifice lu dah. Pihak ni lu ensi me soin. Cenau tahu, cenau pelu ni mana. Dalam tu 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 boleh tu mula ku. Tu tahu le mire, taro. Cenau dalam ya bunai, arbi sabine cenau dalam ya bunai. Oh cinta. Atenya pihak ni yang ngau di lu emem ye me de. Meo lu dah ni lu. Meo belu sana ya. Jangan lemah pure. Tu ye taro Ismailau pure. Muslimnya Ismailu kore, no Ismailau. Mere. Mere out bulu tu boleh le. Pakai mere oh. Pihak tak kena dah lusin. Jangan sini mah. Taro vale tuan lekam. Pih ini tasir le utawan le. Pih matara mara umah le. Hala. Pih matara minjia. Tu tane temiu mah meu. Minu lay tuah jenam lay tuah jenam meu. Tu teh lay jatuah. Tu tu boleh le. Okey, tapi tu dulu dulu. Prophet Abraham tu tahu mire. Taro awal belu le, taro awal le. Apa ni senar dulu bawa? Tapi dia tu mana bawa? Pihak tu kena alusi macam tu. Cepat aku pilu senar bawa. Ari time aku. Tapi ranger leka le, ama khodwar leka mah. Lama, halah sedan nak sedih. Rau di ni macam mah hush talu leka jero. Di time ni ni sedan okey ni bawa. Halah. Ay Prophet Abraham, lama tungjin lah sedaya nak sedih di lujin di sunyi masuk naik kalau, adi attainment ni, aku macam apa tuan di sedaya time kudut dah dah attainment buat dah sedaya so biru, adi di dalam apa kira ni, Prophet Abraham adi macam ni apa kira, no, so di apa kira, so adi attainment ni ni, mesti ni ya, ala takang lipat biru. Senyap dari u, tamasan ini lulu, lulu dengar, pekan dengar. Memilih sahun sih le,
cha lu ri ne mya me no a lu mu a khu so ha ra bo no a khu so yin no ta ke nai ngai ni ma hash ka lu ri so lo shin yin no a long ha ji ri ye a long a khu lo ta kaung a ne song ta bon lo wa de so le ka jar a mya yi so lo bu du ma ho ma so yin no a khu so sit phit de ne mye ri ba ri ma bo no a la sit tu bu lu ba lo mu we de bo no di ta ri khu ka sa so yin khu ka sa ma israeli ya tat ni lo khu ma ka sa ma dukkha de ri phit pi lo phit ni de အဲ့တော့ကဘယ်မှာဖြစ်ဆိုမာလီမှာဖြစ်နေဘယ်မှာဖြစ်နေအဲ့လိုဒုက္ခတဲ့နေရာတွေကိုပို့တာပေါ့နော်ရိတ်ခါတွေအဲ့လိုလူတွေကျွန်တော်တို့မြန်မာနိုင်ငံမှာဆိုလဲစင်ရတာတွေကိုပေးတယ်လူတွေတန်းတယ်ဆိုတာမျိုးပေါ့နိုင်တဲ့လူပေါ့နော်မနိုင်တဲ့လည်းလုဆရာမလုပ်ပါဘူးဒါက compulsory မဟုတ်ပါဘူးနော် compulsory မရှိမနေလုပ်ရမယ့်အလုပ်မဟုတ်ပါဘူးလုပ်နိုင်ရင်လုပ်ပေါ့အဓိကမင်းမိစိတ်ထားကတော့လုပ်ရမယ်အတ္တလောဘဒေါသဘုရားသခင်အတွက်ကိုအစင်နဲ့ဖြစ်ရမယ်ဘုရားသခင်ကမလိုလားတာကိုပေးလိုလားတာကိုစောင့်တည်အဲ့ဒီသဘောတရားပါပဲမိမိအတ္တနဲ့ဘုရားသခင်ရဲ့ဆန္ဒနဲ့ရှင်လာရင်ဘုရားသခင်ကိုရွေးရမယ်ဆိုတာဟုတ်ကဲ့ပါဆရာပြလက်ထပ်ပြီးတော့လေတနည်းတရားကိုမကြိုက်ဘူးဆိုရင်ဒါလဲသမက်သက်လောလာမသိဆရာတို့ရှိတယ်လေဟုတ်တလားလားဗာ၃ချိန်၃ချိန်ပြီးပြက်ပြက်တယ်ဆိုတာအဲ့ဒါတကယ်တော့ဒီကိစ္စက controversial ဖြစ်တယ်။နံပါတ်တစ်ကအစ္စလာမ်တကယ်ဥပဒေမှာမိန်းကလေးတစ်ယောက်ကိုယူပြီးရင်ခုနလိုတလက်၃ချိန်ပေးလိုက်တာနဲ့မပြီးဘူး။ Prophet Muhammad ကလည်းမတင်ပေးဘူး၊ကျမ်းစာထဲမှာလည်းမပါဘူး။ Prophet Muhammad ကလည်းမလိုလားဘူး။နံပါတ်တစ်ကတော့ယာသက်ပန်ရုံးမြေချပေါင်းတင်တာကိုပဲသူကလိုလားတယ်။ကျမ်းစာထဲမှာလည်းလက်ထက်တယ်ဆိုတဲ့ဟိုကယာသက်ပန်ရုံးမြေချပေါင်းမှု။ဒါပေမဲ့အဲ့ဒါမှအချင်းချင်းကြားထဲမှာဘလို့မှဟလာငင်းနိုင်လို့မရဘူးသဘောထားမတူဘူးဆိုလို့ရှိရင်တော့သူတို့နှစ်ယောက်လွတ်လပ်စွာနဲ့သဘောတူညီစွာနဲ့ကွဲကွာခွင့်ရှိတယ်အဲ့လိုကွဲကွာတဲ့နေရာမှာဆရာမပြောသလို၃ချိန်ကိုတလက်တလက်တလက်လို့၃ချိန်ပြောလိုက်ရုံနဲ့တော့မပြီးဘူးအဲ့ဒါတရားမဝင်ဘူးအ ਨੇ ဆုံး၃လစောင့်ရမယ်ပထမတစ်ချိန်ပေးရမယ်ပြီးရင်လူကြီးတွေညှိနှိုင်းရမယ်ပြန်ပေါင်းရင်ပေါင်းလို့ရတယ်အဲ့လိုကွယ်အဲ့လိုတလက်တစ်ချိန်ပြီးတဲ့အချိန်မှာအဲ့ဒီအမျိုးသမီးကိုအိမ်ဘွားနင်ချခွင့်အိမ်ဘွားကနေပြီးတော့မောင်းချခွင့်မရှိရဘူးကိုအမျိုးသမီးရဲ့တာဝန်ကိုအဲ့အမျိုးသားတာဝန်ဆက်ယူနေရမယ်သူနဲ့မပေါင်းမိမယ်အဲ့ကြားထဲမှာညှိနှိုင်းလို့ပြန်ပေါင်းရင်လည်းပေါင်းလိုက်ပေါ့သဘောပြန်စိတ်ပြေသွားလို့ပေါင်းလည်းပေါင်းမပေါင်းဘူးဆိုဒုတိယတစ်ချိန်လူကြီးဆောင်ရရှိမှာတလက်လောက်ရတယ်အဲ့ဒီအချိန်မှာလည်းဒီမိမကိုဒီယောက်ျားတာဝန်ယူထားအောင်မယ်အားလုံးနော်မပေါင်းမိမယ်လို့လင်ငယ်မရခဲ့မပေါင်းဖတ်မိပဲလို့တာဝန်ယူရမယ်ပြီးတဲ့အခါမှာအဲ့မှာလည်းလူတွေကညှိနှိုင်းရင်ဘာရင်ညာရင်လည်းပြေလည်သွားပြီးတော့ပြန်ပေါင်းလည်းပေါင်းမှာအဲ့ဒါမှလည်းမပေါင်းနိုင်ဘူးဆိုဒုတိယကြိမ်ပေးပြီးတော့ရှင်တတိယကြိမ်ပေးရတယ်နောက်တလ3လခွဲရအနည်းဆုံးအမျိုးသမီးယာတီပန်း3ကြိမ်ဖြစ်ရမယ်ဆိုအနည်းဆုံး3လပေါ့ပြောချင်တာအဲ့ဒီကာလမှာအဲ့အမျိုးသမီးကကိုဝင်ရှိနေတယ်ဘာညာဆိုလို့ရှိရင်အဲ့ဒီတလက်လုပ်ခွင့်မရှိတော့ဒီမျိုးသမီးကိုဝင် delivery ပေါ့နော်ကလေးမွေးဖွားပြီးတဲ့အချိန်ကြီးစောင့်နေရတော့ဒီမျိုးသားဆက်ပေးခွင့်မရှိတော့တာဝန်နဲ့ဆက်ယူရမယ်ဒါဥပဒေပြောတာနော်သို့တော့အရက်ထဲမှာကျင့်သုံးနေတာတလက်3တလက်ဆိုပြီးတော့လှုပ်လိုက်တာမျိုးသမီးတွေတို့အများကြီးနဲ့နာဒါအစ္စလာမ်ဥပဒေမဟုတ်ဘူးဒါပေမဲ့တော်တော်ကျောင်းတော်ဘာသာတစ်ခုပေါ့မွတ်စလင်ထဲမှာရှိတဲ့ school of thought တစ်ခုပေါ့ကျောင်းတော်ဘာသာတစ်ခုကအဲ့ဒါကိုလက်ခံတယ်လို့တုံးချိန်တစ်ချိန်နဲ့တစ်ချိန်တစ်ခါတည်းမှာပဲတစ်ထိုင်နဲ့တုံးချိန်ပေးလိုက်ရင်လေမင်းတို့ကကွဲကွာသွားပြီလို့ယူဆတဲ့ခိုင်းတိုင်းရှိနံပါတ်ကျန်းစာထဲမှာလုံးဝမပါနံပါတ်1နံပါတ်2 Prophet Muhammad ကကျင့်သုံးမှုမပါနံပါတ်3ကမ္ဘာပေါ်မှာရှိတဲ့မွတ်စလင်နိုင်ငံတွေမှာအဲ့ဒါကျင့်သုံးလို့မရတော်တော့အာဖဂန်တို့ဘာလို့မှကျင့်သုံးလဲတာလီဘန်တွေဘာလို့ကျင့်သုံးလဲအဲ့ဒီခိုင်းပေါ့ဒီဆွမ်းရောက်ခိုင်းနေကျင့်သုံးလဲဆိုတော့ဒီဟာမွတ်စလင်လောကမှာဓမ္မသက်ပြည်တနာနော်ဓမ္မသက်ပြည်တနာနော်ဆိုတော့အဲ့ဒါကြောင့်နင့်နာတဲ့အမျိုးသမီးလည်းအများကြီးပဲဟာလာဆိုတော့ရှိတယ်ဒီအဲ့ဒီပုပ်စုလည်းရှိတယ်ပေါ့နော်ဒါပေမဲ့အစ္စလာမ်မှာတရားဝင်ဒီအဲ့ဒီဥပဒေက officially မရှိပါဘူးနော်တော်တော့3လခွဲပြီးတော့ပေးရမယ်ชาติปัน3เจ
ใช่ยังไอ้จ้าเลยมามาโกเวชิดว่าเลยอย่าดีเวลมาพูดหน่อยสุดโยต้าตาวันยูอ่ะไหมไอ้ตลกปีมูสมรู้ว่าแต่เจ๊มาเปลี่ยนนะเจ๊มาเปลี่ยนอ๋อเสียแต่คุณอะ โอเคที่มิวตาอยู่มาคุยเป็นนี่ได้ใช่ไหมนักเดียวอยู่ด้วยยาเลยยาเลยอืมอิสลามอุบลียามุสลิมมิวตาตัวหามุสลิมมิวตามีเลือดที่อยู่กันสิแต่ยาวอยู่กันสิเนาะสรุปทุกตัว จันทร์อะไรมาเปลี่ยนสักลงเปลี่ยนไหมเนาะอาทิตย์นู้นฮะน่ะอู้พี่สิน่ะอู้พี่สิต้องอู้พี่สิเลี้ยอู้พี่สิอยู่กันสิเด้ทุกตัวเลยอาทิตย์นู้นฮะตัวจามาแต่ยามหน้าตาผมมาเป็นไหนนู้นสิแต่อู้ได้อยู่มาเลยเปลี่ยนโชคทารจันทร์อะไรมาไปไหนไปได้ไม่ฮู้สุดที่สุดมา conditional issue บ่แกเรียก conditional issue เอ้ยเราก็กูเรียนจันทร์มาเลยกูเรียนจันทร์มากูเรียนจันทร์มา เนาะสรุปเช่นนู้นว่าไปยืนมามีเบี้ยงหาเสียจ๋อสิเช่าเสียจ๋อสิเจ้าเจ้าก็ไม่มาอยู่ยามาเจ้าเจ้าก็ไอ้หม่ามาเดาเท่าฮัลโหลยอดที่ยี่ไม่มาคนในเซลล์อยู่ท่าเลยโอเคกันเนาะสรุปอะไรคืออะไรกันมาอะไรเปียเพราะว่ามุฮัมมัดพูดเนี่ยคำว่าอะไรเปียเจ้าจ่าเรียกว่าไม่มาหรือไปใส่มือทุกคนเนี่ยเป็นเส้นทางฮัลโหล เพราะว่ามันพูดในเฉยมาเนาะง่ายไปใส่หมู่เดียมาก็แล้วก็งาก็ไม่มาต้องยาทำไมไม่มาเสียยาฮัลโหลเนาะซาดิพิมบ์เนาะไอ้ลูกตั้งมาเด็กขี้กาลานี่ลิมิตลบจุดอ่ะมันเนี่ยไม่รู้เลี้ยวได้ระเบิดอยู่หรือไม่แต่ไม่รู้ไอ้เลี้ยวกูเลยไม่มาได้ชี้ยังไม่มาได้ไหนจะอู้ไปอยู่ซาลูไม่มาเลี้ยวกูไม่มาได้แบบชิบูตามาเลยอยู่นะตรงมาเลยได้กี่สาย ปลุกเจ้ากับลูกไม่มาเลี้ยงไม่มาได้รับเชื้อป่วยเลยเด็กเรียนจะอะไรขนาดเนาะสุดท้ายตัวนี้เลยไหมคอนดิชันชีเลยลูด้าฮะอิสลามะตะคุกเบี้ยวไหมเนาะพงจีสจะให้วาระสนิมิชีพงจีจะให้ไม่ใช่อารมณ์ลูลูลูกาตายลูลูอารมณ์ลูด้าเลยไหมปัญญาชนิชีไหมฮัลโหล ป่ะได้ปัญญาชนิดเชื่อแต่ตัวคนนี้มั่วอารมณ์อะไรสักคนสิอะไรจะโดนเนเน่ลีกัดเล่นเนเน่กว่ามั่วเนาะโปรดักชันเนเน่ตัวนี้ถูกไหมเนาะฮัลโหลสรุปตัวมาเล่าสักคนสิเลยลูเรียตัวเอต้าสิที่ตัวเอต้าอยู่อันนี้อารมณ์โชคดีดังอิสราเอลมาค่ะแล้วก็อยู่ท่าไหนไม่มาเจ้าเจ้าเจ้าจะมาอีเจ้าหนูแล้วก็ฮัลโหล เนาะช้าช้าตัวเจ้าเจ้าหนีเจ้าเจ้าเจ้าเดียวกันอาชีพนี้มันเป็นอุตุภาโลกมาเลยใครยังอยู่ไหมพากันตัวมาพากันตัวอะไรเล่มแข็งอิสลามก็แต่ยามวันกี่เป็นท่าเล่มแข็งเลยเล่มจุกเกิดเล่มแข็งเลยก็ไม่มาเลยจะมาอีเนี่ยอยากเล่นเล่นไหมอุปมาเปล่าเนาะอุปมาเปล่าเนาะ for example ทำไมถึงไม่มาจ้างคู่ชีในชีนี้ไหมนี่ตัวดีไม่มาเลือกเพื่อผู้เลยไม่ยาวดีไม่มาดีลูฮัลโหลจะมาอีมาเก่าหรือเปล่าดีไม่มาเอาไปเขาเลือกจะเสียมากว่าพี่เรื่องนั้นเดียวอยู่มาสวยไอ้ไม่มาเนี่ยน่ารักบ่ตัวตัวเล็กคนเยอะพี่ว่าชีนี้ตัวต่ออัลเทอร์เนทีฟกูเลยจะนอนรู้มาอยู่เฉยเฉยชีนี้ตัวต่อได้ไหมเต็มที่ผมเลยมาเข้ากี่ปีเลยมาเข้า แต่ยาวเองอยู่ป่ะเออแต่ยาวมันจะนอนรู้ว่าตัวนี้ยาเลยไม่มาหรอกไอ้มาเดียวเว้ยแต่เมื่อแต่ยาวมันเราเสียเราอยู่ท่าอะไรอิสลามเล่มขังโน่นโน่นแต่ยาวเองอยู่ป่ะแต่มูทาบีอยู่ป่ะมันจะมีอยู่แต่มูทาบีอยู่ป่ะกงเทบีอยู่ป่ะไอ้เชมานี่เนี่ยอยู่ป่ะไม่มีอะไรต้องรอกันที่ยาวนี่เนี่ยมาเส้นหน้าบ้านเนี่ยเราไม่มาหรอกที่ยาวเว้ย แต่ไม่เป็นมาเจ็บปวดนี่โคซานเนี่ยก่อนนี่ยังอีกเลยแต่เราไม่เจอเราดูดีอะว่าโหที่ยาวเว้ยคนอยู่ท่าเรือดูเจอเราอาร์กิวเมนต์ตัวนี้ว่าเบาลิมิเตชันลูกจะตัวไอ้ลูกที่ยาวเว้ยชี้เจนจ้าชัวร์กับยายเลยมันเพี้ยนไหนเนาะโปรสติทูชันเนี่ยตัวบีเนกุมชีวมุสลิมเนี่ยที่ยาวเว้ย
ကိုကလည်းရမယ်အဲ့ဒီမျိုးသမီးကကိုပြန်လက်ခံရမယ်အဲ့ဒီမျိုးသမီးကအရမ်မျိုးသမီးကိုကိုပြန်လက်ခံရမယ်အရမ်မျိုးသမီးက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 ကိုပြန်လက်ခံရမယ်အရမ်မျိုး
ปนัีท่มันมเลาี้ยมิงมาเอาแต่บอกมันตุยยุโรปยาละเสียเพราะปัปทฐมามสูงมเิรงียมนามิงอุมาเรียเราปฐมมิงมาตบอดมุนีกล้วยตองบูรอไม่รู้ตลอดญาเลยเว้ยเตียญาตะหมู่ဆိုတဲ့ဟာကြီးချုပ်ထားတဲ့ခါကြတော့တရားမြတ်တာတွေမမြတ်တာဘူးဆိုတာဘလို့တိုင်းတာမှာလဲဆိုပြဿနာရှိနေနော်ဘရမမိမကတော့ခွင့်ပြုချက်သွားတောင်းဖို့တော့မလိုဘူးပေါ့သွားတောင်းရင်လည်းပြေးမှာတော့လေ99ရက်ကပြေးမှာနော်ရဟပာါတယ်ဒါလည်းလောဘဒေါသမောဟပဲဆိုမိကုမိတဲ့ချို့လူတွေကကျွန်တော်ဟုတ်ပြီယောက်ျားတွေကြတော့တဲ့အဲ့လိုလေးကောက်ယူခင်ပြေးမိမကကြဘလို့မပြေးလဲတဲ့ကျွန်တော်မိကုပြောလိုက်တယ်ကိုချင်နဲ့တော့သွားယူကြပေါ့ကြောင်ကြငါတို့ဒီလေးယောက်တော့ယူနေယူပေါ့လို့မိမတရားကမင်းတို့လူဖွဲ့စီကလက်ခံယူယူလို့ဆိုတော့ဘာနဲ့ဆိုင်လဲဆိုတဲ့အခါကျတော့နွားတို့အိုးတဲ့ဟိုတဲ့မင်းကဖြေရလူပါသိလားလူ၁၀ယောက်ကိုလာပြီးတော့နွားတို့အိုးတဲ့ကိုလာပြီးနွားတို့ကိုလာထည့်လိုက်တယ်ဟလားမင်းကတပုတ်တစ်ခွက်ယူလာမင်းကတစ်ခွက်ယူလာပြီးရင်ပုတ်ခွက်ကိုပြန်နိုင်ဆိုရမယ်မင်းထည့်ခဲ့တဲ့နွားတို့ကိုပြန်နိုင်ဆိုရเออမရဘူးလေမင်းထည့်ခဲ့တဲ့နွားတို့လူလေးယောက်ကလာပြီးတော့နွားတို့အိုးခွက်တစ်ခွက်တည်းကိုလာပြီးနွားတို့ရလာထည့်မယ်ပြီးကိုခွက်နဲ့ကိုပြန်ပြီးတော့မှနွားတို့ပြန်နှိုက်ဆိုရင်ကိုနွားတို့ပြန်ကိုပြန်ရှာယူဆိုရမလားမရနိုင်ဘူးအဲ့တော့မိန်းမတစ်ယောက်ကိုလေးယောက်ကယောက်ျားလေးယောက်ကယူလို့ရှိရင်ဘယ်လိုဖြစ်မလဲမွေးလာတဲ့ကလေးကဘယ်သူလဲပြီဘယ်သူကအဖေလို့ပြောမလဲ the conceptually ကိုလို့ဖွဲ့စီလက်ခံတော့လေယူပေါ့ကျွန်တော်ဘာမှပြောကြမယ်မိန်းမတစ်ယောက်ကယောက်ျားလေးယောက်ယူခြင်းနဲ့ယူသို့သော Islam ကတော့လက်မခံယောက်ျားလေးယောက်ကတော့မိန်းမလေးယောက်ကိုယူခွင့်ပေးထားတယ်မိန်းမတစ်ယောက်ကတော့ယောက်ျားလေးယောက်ကိုထိုးယူယောက်ျားနဲ့ကွဲဝိုင်းတော့ယောက်ျားယူလို့ရ right ယောက်ျားတစ်ယောက်နဲ့ကွဲပြီးနောက်ယောက်ျားတစ်ယောက်ယူခွင့်ရှိတယ်သို့သောယောက်ျားတစ်ယောက်နဲ့ပေါင်းသင်းနေတဲ့အချိန်မှာတော့နောက်ယောက်ျားတစ်ယောက်နဲ့ Islam ကတော့ယူခွင့်မပေးဘူးကိုလူဖွဲ့စီကယူခြင်းတော့လေယူလို့ကျွန်တော်ပြောလိုက်တယ်ကျွန်တော်တော့အဒူရီခါကျက်ကောင်တာမေးလို့ဘာလို့မိမတွေကျတော့ခွင့်မပေးတာလဲမင်းယူခြင်းယူဖို့လို့မိမမေးအဲ့တော့ဥပမာကတော့နို့ခွက်တစ်ခုလေကိုလူလေးယောက်ကလာနို့လာတဲ့ပြီးရင်ကို့နို့ကိုပြန်ယူပါဆိုရင်ဘယ်လိုယူမလဲလို့အဲ့တော့လူလေးယောက်နဲ့မိမတစ်ယောက်ကယောက်ျားလေးယောက်နဲ့ပေါင်းတင်တယ်ပြီးရင်ကလေးမွေးလာမယ်အဲ့တော့ဘယ်ကလေးကဘုဒ္ဓကလေးလဲဆိုဘယ်လိုသိမှာလဲမသိနိုင်တော့ဘူးဆိုတော့ဒါကသဘောတရားလူဖွဲ့စည်းနဲ့ဆိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့ကျွန်တော်ဒါပေမဲ့ကမ္ဘာပေါ်မှာ percentage ပေါ့ကမ္ဘာမွတ်စလင်လူကြီးရဲ့မိန်းမတယောက်တည်းပို့ပြီးယူတဲ့လူတွေက2%နဲ့မပို့ပါဘူးစစ်တမ်းတွေကမြန်မာနိုင်ငံမှာဆို1%တော့မရှိဘူးမိန်းမတယောက်တည်းပို့ယူတဲ့ယောက်ျားတွေကမွတ်စလင်ထဲမှာပေါ့နော်ဆိုတော့နမယသာကြီးနေ4ယောက်4ယောက်4ယောက်ကြီးတယ်4ယောက်ကြီးတယ်ပြောနေတာဘယ်နှစ်ယောက်ယူတယ်မိရက်ွက်ထဲမှာမွတ်စလင်ဟလာကိုတဲ့အတူနေတဲ့ရက်ွက်တွေကမွတ်စလင်9အိမ်ရှိလို့ဘယ်နှအိမ်ဟာမိန်းမ2ယောက်ယူတဲ့လူရှိမရှိပါဘူးရှိတယ်ဆရာအပါစင်တေးရှင်းတွေ့မယ်တနိုင်ငံလုံးတွေ့မယ်လေတဘောတကူကပါစင်တေးရှင်းဟိုမြန်မာနိုင်ငံမှာ total muslim population ရဲ့1%လောက်ကယူကောင်းယူလိမ့်မယ်တယောက်တစ်ပို့ပြီးတော့တိုးတိုးအများစုကတော့မယူနိုင်ပါဘူးမယူပါဘူး꽌လို့ပြန်ယူရင်ယူမယ်ဟလားစသဖြင့်ပေါ့နော်မုတ်ဆိုးမှမုတ်ဆိုးဖို့ဖြစ်သွားလို့ပြန်ယူရင်ယူမယ်စသည်အဖြစ်ပေါ့ဆရာရှိတော့ရှိတယ်ကျမတို့ဘက်မှာရှိတယ်ဒါပေမဲ့တော့အရင်ချမ်းသာတော့လေဟုတ်ကောင်းကောင်းတော့ထားတယ်အဲ့တော့နေရာလုံးကတိလားသူမင်းမတိတယ်၄ရောက်တော့ဆရာနောက်ဆုံးကျမတို့အိမ်ကျမတို့ရက်ွက်နာတယောက်အဲ့မပေါ့နော်ကျမတို့လည်းသူတို့တွေနဲ့အဲ့လိုမနေရင်းနှီးတော့လေတိတယ်တိတယ်ဟောအိမ်နေရာလည်းတယောက်တိမ်စီတော့သူကထားပေးနိုင်တယ်အချိန်တွေလည်းကောင်းတယ်အဲ့လိုငွေအင်အားလည်းတောင့်တင်းတယ်ဆိုတော့သူကအဲ့ဒါအဲ့လိုမျိုးယူရင်ကျမဒီတိုင်းမေးကြည့်တာကကုသိုလ်ရတယ်တဲ့
It's not a delay. Kudu ya ro mo ba u chano ro. Ibo tu mia ta ta tha nai ne so le mo so u bo. Na ta so ngwe de ku le mo ho bu no. A cha a mya yi be. Mai ma de ro de lo ne le mo tu ya u. Acho mai ma ja ro ba lo da, acho mai ma ja ro da lo da, acho mai ma ja ro da lo da. Tiao chai tiao le tu chin ma tu ma. A ra di a long tu supply lo bo so ra ro mo lwe le kisa. Ta ke bi wa. A lo lu le lu di ro chano slan yan u le sa le ba chang so ro mai ma tiao do ma hla ma ne. modern technology kit ji ma ro I don't know no chana le ma pyo tat paw a yin nong a raw yauk cha kaung maw ma ta thong so le a chin ni ya ni pi lo hla le yauk ba yu kwe ya mai lo tat mat lai da limit lou lai da unlimited ka ni limited lou lai da islam ga no hla prophet abraham le maima tyaw the yu da mho da prathama ka ni ma ya lo le နော်ဟုတ်တယ်မလားနော်တင်းရှော်လမွန်လည်းမိမတယောက်တည်းမဟုတ်ဘူးနော်ထွန်းကြီးလည်းကောင်းမယ်ကင်းဒေးဗစ်လည်းထွန်းကြီးလည်းကောင်းမယ်မောဆက်လည်းထွန်းကြီးလည်းကောင်းမယ်သို့သော်ဂျေဇပ်ကတော့မိမမယူအပ်ရှာဘူးမိမမယူသားတင်မတက်တဲ့ချိန်မှာလူပြိုပဲသူကတော့တော်တော်သနာစရာကောင်းတယ်တော်တော်လေးနော်သူ့ဘုရားသခင်ကလည်းဒီတိုင်းပဲဖန်တီးထားတာ哦နော်ဟလာဟိုနော်အေတို့ပါဘူးလည်းမိမတယောက်တည်းမဟုတ်ဘူးနော်အဲ့တော့ prophet တွေရဲ့အားလုံးကဟိုပါပဲတို့တော့ Jesus ရောက်ပဲမိမအဲ့တော့ Christian အမှန် Jesus နောက်လိုက်ရှင်မိမမြူကြတဲ့ room အဲ့လူသားမျိုးတွေလည်းရှိကြမှာရှိတော့ပြန်ပြောက်သွားမယ်ဘာလို့ Jesus ကဟဲ့လားနောက်ကိုလိုက်သူလည်းမိမမြူငါလည်းမိမမြူအဲ့အဲ့ဒါမျိုးပေါ့ဟဲ့လား Maria ကျတော့ယောက်ျားမရှိဘဲနဲ့ Jesus ကိုမွေးတယ်အဲ့တော့မိမလည်းယောက်ျားမရှိဘဲနဲ့ကလေးမွေးရဖြစ်နိုင်ပေါ့เนาะဒါပေမဲ့သဘောပဲပြတာပါဆိုတော့ဟိုတခါတရံကြလို့ရှိရင်လက်တွေ့နဲ့ special miracle condition နေနဲ့မတူဘူး Jesus to Mary တို့ဆိုတာ miracle เนาะ miracle ဆိုမြန်မာလိုပြောရင်အံ့ဖွယ်ပေါ့เนาะအံ့ဖွယ်ဖြစ်တဲ့ကိစ္စတွေဆိုတော့ similar catalyst လို့ရှိရင်လည်းအိမ်အောင်မွေးခွင့်မရှိဘူးเนาะဟုတ်တယ်မလားဒီလရှင်နေဆရာတော်တွေရှင်ဆရာတော်တွေကမရှိဘူးမရှိဘူးဆိုတော့ကျွန်တော်တို့ကဟိုလိုဟိုလုံးဝသီလရှင်အနေနဲ့ဝတ်လိုက်ပြီဆိုမှသူက prohibited marriage ကို prohibited ဖြစ်သွားပြီဟုတ်တယ်မလားကန့်သက်လိုက်ဖြစ်သွားပြီဖာသာတွေလည်းထွင်းလကောင်းမယ်ဟုတ်တယ်မလားဖာသာတွေလည်းသူတို့ protestant ကကျတော့ရတယ်သူတို့ရှိကဟာလာ pastor တွေဖာသာတွေကလက်ထက်ခွင့်ရှိတယ်ဝါစီယန်အဲ့ဒီမွတ်စလင်မှာပေါ့နော်ဟုတ်ဒီလေသူချင်းချစ်တာတော့အဲ့ဒါပြင်ကလေးတတိတာဖြတ်ချတာတော့ရောအဲ့ဒီမွတ်စလင်ရဲ့သဘောထားမှာဘယ်လိုရှိလဲမသိဘူးနော်အစ္စလာမ်ဥပဒေမှာနံပါတ်1ကတော့တတိတာလက်ထက်တတိတာဖြတ်ချခွင့်မပေးထားဘူးပေါ့နော်ဖြတ်ချက်ကနှိမ့်ချက်ကကြတာလိန်တူဆက်ဆံတာလည်းအခွင့်မပြုထားနော်အဲ့တော့โอ้ตลอดตัว LGBT ผิดตาก็อิสลามก็คริติไซซ์ไม่รู้ดาก็ตัว psychology issue ป่ะตลอดเลนดูณีไถ่กွင့်ก็อิสลามก็ต้านเน็ดตาเลยเพราะว่า Prophet Noah เข้ามาหละ Bible มาแล้วป่ะเนาะProphet Noah เข้ามาหละเลนดูสัสสันหมู่นี่ยังคิดซ้าลาพี่တော့มากบ่ายี้โหเยล้วนมูพี่တော့มาปี้ซ้องสีไล่ดิเนาะดาโกกุรอานจ้างตามาแล้วป่ะเออLGBT ဖြစ်တာကတော့သူရဲ့စိတ်ဖြစ်စဉ်အရာဖြစ်လာတာဟုတ်လားကျွန်တော်တို့မရှုံချမရှုံချဘူးဒါပေမဲ့ lane to ဆက်ဆံမှုတော့ Islam ကခုမပြူအမျိုးသမီးချင်းတော်လကောက်အမျိုးသားချင်းတော်လကောက်
no lady says that move oh see una roa me ma le lady ya yulo ya le so le ni ma akan ta shi ni ma ni ni ya ko yulo mi ya no twin le ka me mimi ye ador ro u le ye me ma ko me ma ro bian lu mi ya no u le ne nya pi lo kwe pi lo tabor ko a bian yui le me ya ko so lo chin na no ဆိုအဲ့လိုအကန့်အသတ်ရှိရယ်နော်ညီမနဲ့ရောက်ကိုယူလို့မရတာနော်ခုနလိုဟိုမိမိရဲ့အတော်ကိုယူလို့မရတာနော်အဲ့လိုအကန့်အသတ်ရှိရယ်နော်ဆိုအဲ့ဒါလေးရှိရယ်အော်ဆရာနောက်တစ်ခုမေးမလို့ဟုတ်ကဲ့မိန်းကလေးတွေကနှလုံးမဲ့ပေါ်တာတွေရှိတယ်အဲ့ဒါဘာရည်ရွယ်ချက်နဲ့ဒီလိုနှလုံးနဲ့မျက်လုံးကိုပဲပေါ်ထားတာကျွန်တော်နားလည်တာတော့အဲ့ဒါအစ္စလာမ်နဲ့မဆိုင်ဘူးကြလားဒါအစ္စလာမ်မဆိုင်ဘူးနော်အစ္စလာမ်ကလည်းမတွန့်တယ်မွတ်စလင်တွန့်တယ်အခုဆီယမားတို့ဝတ်ထားတာအစ္စလာမ်နေကြပဲနော်မွတ်စလင်တွေကဒီလိုပေါ်ပါလေးဆောင်းကြတယ်မျိုးသမီးနော်နော်ဆောင်းကြတယ်ဒါဆီယမားတို့ဒီကက်သလစ်သီလရှင်တွေဝတ်တာနဲ့စိမ့်မယ်အဲ့ဒါမွတ်စလင်ဝတ်ဆုံးမယ်နော်ဟုတ်တယ်ဒါပေမဲ့ဒီဟာသူ့အောင်သူမျက်နှာအဒီအုတ်တာတို့အဲ့ဒါတော့သူတို့ယဉ်ကျေးမှုနဲ့ဆိုင်တယ်ထင်တယ်ဥမာချွနိုင်ငံတွေမှာသူတို့ယဉ်ကျေးမှုနဲ့သူတို့ရှိတယ်။ဥမာအာဖဂန်နစ္စတန်လိုနိုင်ငံမှာသူတို့ယဉ်ကျေးမှုပဲ။အဲ့ဒါလေလူမျိုးတိုင်းမဟုတ်ဘူးပူရှ်တွန်ဆိုတဲ့လူမျိုးတွေကအဲ့ဒီယဉ်ကျေးမှုရှိတယ်။အဲ့ပူရှ်တွန်တွေကပါကစ္စတန်ဘက်ဘောင်မှာလည်းရှိ။အဲ့ဒီဟာကနေပြီးတော့မှຫນွယ်ပြီးတော့အိန္ဒိယကိုမှလည်းဖြစ်ပြီးတဲ့အခါကျတော့တချို့လူတွေကအဲ့ဒါကိုအစ္စလာမ်ကဲ့သို့ယုံကြည်ပြီးတော့လိုက်လုတာမျိုးလည်းရှိရှိ။အဲ့တော့အစ္စလာမ်ကိုစားသင်မှုကအချက်၄ချက်ပဲလို့ရတယ်။နံပါတ်၁ချက်ကအချက်လုံးယုံရမယ်အဝိစာဥပဒေရဲ့အချက်ဆိုတာကိုအမျိုးသမီးအတွက်ဆိုရင်မွတ်စလင်နေရကြတော့ရှင်ဘက်အထိကိုအချက်လို့ယုံကြည်တယ်နော်ရှင်ဘက်ကနေပြီးတော့ဘယ်အထိလဲဆိုတော့ဒီကျွန်တော်ချင်းမျက်စိအထိကိုအချက်လို့တို့ကယုံကြည်တယ်နော်အချက်လုံးကိုပို့ရမယ်နော်နံပါတ်1ကကြတော့ရာသီဥတုတန်ခံနိုင်ရမယ်ခုနကတော့မျက်နာမျက်လုံးလေးပဲပေါ်ရလူတွေရာသီဥတုနဲ့မြန်မာပြည်ဆိုပူတဲ့ရာသီဥတုအမဲကြီးဝတ်ထားလိုက်တော့အပူတွေပြန်ဆုတ်ရာသီဥတုနဲ့မကိုက်ဘူးတကယ်ပြောရရင်ရာသီဥတုနဲ့လိုက်ဖက်နေရမယ်တဲ့နံပါတ်1ကအချက်လုံးညုံရမယ်နံပါတ်2ကရာသီဥတုနံပါတ်3ကကျတော့တန်ရှင်းစင်ကြရမယ်တဲ့ညစ်ပတ်လို့မရဘူးညစ်ပတ်တဲ့ဝတ်စားရတဲ့ဟိုတန်ဖိုးကြီးတာမကြီးတာမဟုတ်ဘူးတန်တန်ရှင်းရှင်းဖြစ်ရမယ်တန်ရှင်းရမယ်နံပါတ်4ကတော့ဇိနဲ့ကြက်တည်ရှိရမယ်တင်တယ်ရမယ်ပေါ့နော်ဒီအချက်၄ချက်နဲ့ပြည့်စုံရင်ဝတ်စားစင်လို့ရတယ်အမျိုးသားမှလည်းထွေးလကောင်းပဲအမျိုးသားကကြတော့ချက်ကနေဒူးအထိအချက်လို့သတ်မှတ်တယ်အမျိုးသားကိုကြတော့မိန်းကလေးကိုကြတော့ဟလာရေရနေတော့ချိန်မျက်စိအထိလို့သတ်မှတ်တယ်နော်တချို့ဒီလိုမျိုးဒီနေရာထိလုံအောင်လုပ်တာချုပ်လည်းကောင်းတယ်ဆိုမြန်မာစကားရှိတချင်းရှိတယ်မလားဆီမတို့ခြေသလုံးသားအလှတစ်ပါးပါကွယ်ဆိုပြီးဟုတ်တယ်မလားအာကော်မန်လေးခြေသလုံးလေးကိုကြည့်ပြီးတော့ဟုတ်လားဆွဲဆောင်တယ်မြို့ဟုတ်လားအဲဘာလဲဟိုတော့တချင်းရှိပါသေးတယ်မြန်မာစာမှာဟုတ်လားမြန်မာတချင်းနဲ့ရှိပါတယ်ဥမာရွှေလဲတိုင်းကိုပဲအနမ်းလေးပေးခြင်းတယ်အာသူ့ရဲ့ level ကိုနမ်းခြင်းတယ်စသဖြင့်ဆိုတော့ပြောချင်တဲ့တက်နေတဲ့လောက်လုံးချုံချုံရှိနေတယ်ဆိုရင်ဒါအဆက်ကိုနဲ့ခုနကလို sex ကိုအားပေးတယ်ဟုတ်လားအဲ့တော့အမျိုးသားလည်းထိန်ရတယ်အမျိုးသမီးလည်းထိန်ရတာပဲเนาะအဲ့တော့ကိုနှမကိုအမလို့ကြည့်ရင်လည်းအမလို့နှမလို့ပေါ့မဟုတ်ဘဲနဲ့မဟုတ်တာကြည့်ရင်လည်းမဟုတ်တဲ့စိတ်ကူးနဲ့ကြည့်တော့လည်းမဟုတ်ဘူးပေါ့ဆိုတော့မြန်မာစာမှာရှိရွှေလဲတိုင်းကိုအနမ်းလေးပေးခြင်းနဲ့ဆိုတာရင်ခုန်စရာနှုတ်ခမ်းပါလေးတွေနဲ့ဆိုတော့တချင်းတော်ရှိသေးတယ်ပြောခြင်းလားအဲ့တော့ဒီ level တို့ဘာလို့ခုနချစ်တော့တို့ဘာလို့ဆိုတာလဲဟာလာဟိုဆွဲဆောင်နေပေါ့เนาะဆိုတော့စတက်နိုင်တလားတဲ့နိုင်တော့လုံခြုံမှုကထိုမျိုးသမီးတက်လေခုနအချက်၄ချက်နဲ့ပြည့်စုံပြီလုံလောက်တယ်เนาะဆိုတော့ကျွန်တော်အဲ့လိုပြောလို့ဟိုအဲ့လိုချုပ်မွတ်စလင်မျိုးသမီးတွေမှာလည်းဟဲ့လားရင်ဘက်အဟိုက်တွေဝတ်တယ်ဝတ်တာပဲဒါသူမလိုက်နိုင်ဘူးလေဂျာတက်စနာမရှိဘူးဆိုတော့ခိုလိုမျိုးကြီးလည်းဝတ်တယ်လို့လည်းရှိရင်ရှိမှာပဲဝတ်တယ်ဟုတ်ကဲ့ပါဆရာ
ဟိုဆရာတယောက်တန်ထွက်လာလားမသိဘူးနော်မေးရလားမသိဘူးโอเคฮัลโหลโอเคဆရာမတို့အမေကမေးရင်လည်းမေးလို့ရပါတယ်နောက်ထပ်ကျွန်တော်10မိနစ်လောက်အချိန်ပေးလို့ရတယ်เสียโอว่เคาคนจะพูดอะไรเนาะอ่าจะพูดอะไรไอ้ดิอุปสงค์สงค์มาตะละลงลงอุปสงค์พี่บ้างมั้ยเนาะอุปสงค์เนี่ยอยากจะดีอ่ะดิตรุอุปถั่วไลเซนตรุไอ้ดิมาปิ้วลาปิ้วซื้อแต่กองมาเลยดิตรุใจได้หาตรุอยู่เลยสมมุติไอ้ลูกนี่จะพูดอะไรไอ้ด่าก็ยอมบลูเลยเออฉันเอาเตียรอนเนี่ยတော့မဆိုင်ပါဘူးเตียรอนมาอุปสงค์เนี่ยအချိန်ဟာตะละมาตะနှစ်มามาရက်30ပဲရှိတယ်ရက်30มาอุปအချိန်อ่ะตัด down to that နေဝင်เนี่ยနေထွက်တဲ့အချိန်နေဝင်တဲ့အချိန်ထိပဲစားခြင်းတောက်ခြင်းမေထုံမိဝဲခြင်းကိုရှောင်ရယ်ဆိုတော့နေဝင်သွားလို့ရှိရင်နေဝင်သွားလို့ရှိရင်စားလို့ရပြီตัดလို့လည်းရပြီမေထုံမိဝဲလို့လည်းရပြီနေထွက်มาတာပြန်ရက်မှာဆိုတော့သူဥပုပ်ထွက်လို့သူ့အောင်သွားပြီးကော်မလေးနဲ့ Nike လက်သွားတာသူတလာလုံးတော့ဥပုပ်တယ်လုတ်တယ်ဥပုပ်ဆောင်တယ်အဲဥပုပ်ထွက်တာနဲ့သူ့အောင် Nike လက်သွားတော့သူကိစ္စပဲတရားတော်ကတော့ Nike လက်သွားလို့လည်းမပြောဘူးဟာလာသူကော်မလေးနဲ့ဟာလာလုတ်တယ်လို့လည်းမပြောဘူးသူ့မိမနဲ့ပဲသူပတ်သက်ရမယ်တရားတော်မှာကိုယ့်မိမမဟုတ်တဲ့အမျိုးသမီးနဲ့အတူနေခွင့်မရှိဘူးကိုတရားဝင်ယူထားတဲ့မိမမဟုတ်ဘူးအဲ့ဒါဟာကြီးလေးတဲ့အဖြစ်ဖြစ်တယ်ကြီးလေးတဲ့အဖြစ်ကြာပူတာလေးဆရာအဲ့ဒီမှာလေဥပုသောတကယ်လည်းတွန်းတွန်းနေကြမှာပဲလေအဲလစ်ပြီးဆိုပြီးတော့ဟုတ်ဘူး night club မှာတွားတာမဟုတ်ဘူးလို့ကြားတယ်လေကြားတဲ့ဟာကတော့အဲ့ဒီဥပုသောနဲ့ယောက်ျားရမြားကြီးရှိတယ်လေအဲ့ဒီမှာအမျိုးသမီးတွေကသူတို့ရဲ့စားဖို့တောက်ဖို့လုပ်ပေးရတယ်လေအဲ့ဒီမှာလေသူတို့ဥပုသောနဲ့နေရာမှာအားလည်းမြို့သူကြီးကလည်းဥပုသောအောင်ပါအဲ့ဒီအမျိုးသားတွေကတော့ဆောင်သူတို့ကိုပေးဆက်တဲ့ဟာကသူတို့ကဘယ်လိုလဲကောင်းကြီးရတယ်လို့ခံယူပြီးမှသူတို့လည်းသူတို့ဟာသူတို့ပေးဆက်တယ်အဲ့လိုမျိုးနဲ့ကြားခုလို့လဲအဲ့ဒီလိုလိုဖြစ်နေတာလဲဆိုတော့ကျွန်တော်ထင်တယ်ဆရာမပြောတော့ဆက်ဆက်တော့အမျိုးသားတွေကအဓိကအိမ်ရဲ့ mainly financial ငွေကြေးတာဝန်ကိုထမ်းဆောင်ရတယ်ပေါ့နော်အမျိုးသမီးတွေကအိမ်တော်မှုတာဝန်ကိုရေဘူးရအဖြစ်ပြေဆုံးထမ်းဆောင်ရတယ်ချက်တယ်ပြုတ်တယ်မိသားစုတွေစားဖို့တောက်ဖို့ဥနာဥပုသ်ဆောင်တယ်ဆိုလည်းဥပုသ်ဖြေဖို့မုတ်တယ်မုတ်ပဲတည်တာလောက်ကြတာပေါ့အမျိုးသားတွေကတော့ငွေရှာပေးတယ်ထွင်းတကောင်ပေါ့နော်တချို့အိမ်လည်းအမျိုးသမီးထွက်လို့ပြီးအမျိုးသားအိမ်မှာတော့ကောင်းလည်းလောက်ရမှာပေါ့နော်အမျိုးသမီးငွေရှာပြီးတော့အမျိုးသားဆိုတော့အဲ့တော့ဥပုသ်ဆောင်တဲ့လူတွေကိုကြွေးတာမွေးတာတော့အခုတို့ရတယ်ပေါ့အဲ့ဒါအခုအမျိုးသားမှမဟုတ်ဘူးကျွန်တော်တို့ဆိုရင်တော့အိမ်ကနေပြီးတော့ငါဟိုပလီချောင်းမှာဥပုသ်လာဖျဲလူတွေအတွက်လည်းဖလူလိုက်တာပဲအိမ်ကလူချက်ပြုတ်ပြီးတော့ဆိုတော့အဲ့လိုမျိုးတော့ဟိုတရားတော်မှာတော့မရှိနေပါအဲဥပုသ်တယ်ကိုကျွေးမွေးခြင်းအဖြစ်တော့ကုသိုလ်ရတယ်လို့ပြောလို့ရတာပေါ့ဥပုသ်ဆောင်တဲ့လူကိုဥပုသ်ဖြေဖို့အတွက်ကျွေးမွေးတယ်ဆိုကုသိုလ်ရခြင်းလို့ကျွန်တော်တို့ရက်ကော့ထဲမှာကျွန်တော်တို့ဆိုရင်ဗုဒ္ဓဘာသာနဲ့နေတာတူကျွန်တော်တို့အဲ့အရှိအအန်ဒီတယောက်ရှိတယ်သူဗုဒ္ဓဘာသာตัวหนึ่งต้ายตะหนึ่งมาตะเยကျွန်တော်တို့ဥပုပ်ဖြေဖို့ဆိုပြီးသူကုသိုလ်ရခြင်းလို့ဆိုပြီးမွင်းငါးလေးချက်ပြီးပို့တယ်သူကဗုဒ္ဓဘာသာเนาะသူကုသိုလ်ရခြင်းလို့ဆိုပြီးကျွန်တော်တို့အိမ်ကိုပို့တယ်ဆိုတော့အဲ့ဒါမျိုးလည်းရှိတာပဲပေါ့เนาะဆိုတော့ကုသိုလ်အဲ့လိုထူးကြီးဟိုလိုတော့မဟုတ်ပါဘူးဒါပေမဲ့လူတွေကလည်းသူတို့ပြောရင်ပြောရင်ပြောရင်လည်းဘာဖြစ်လဲဆိုတဲ့အခါကျတော့ဖပြုတ်ကြိုက်တာကနေတရုတ်ရိုက်တာဖြစ်သွားတယ်ဟောဖပြုတ်ကြိုက်တာကိုပြောရင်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 တရုတ်ရိုက်တယ်ဖြစ်သွားမလေးရဲ့ဖပြုတ်ကြိုက်တယ်ပြဿနာဆက်အဲ့လိုဖြစ်တယ်အဲ့လိုရက်ွက်ထဲမှာအဲအဲ့တော့အခုလို့ကျွန်တော်တို့တွေ့ရတော့ခါကြတော့ရှင်းပြတဲ့ခါကြတော့ဟိုပါရှင်းပြတဲ့ခါကြတော့ဆရာမတို့အခုသိသွားတာပေါ့ကြာဘူးနာဝဟိုပါလေကြာဘူးပြီးတော့နာဝမှာပဲရှိတကယ်ဟုတ်လားမဟုတ်လားမသိဘူးလေနော်ကျွန်တော်တို့ကအဲ့ဒါကြောင့်ထိတွေ့မှုတွေလို့တယ်အဲ့တော့ကျွန်တော်ကိုဂျိုးဆက်လည်းပြောတယ်ကျွလူတွေကမွတ်စလင်ပါလဲခရစ်ယာန်ပါလဲခရစ်ယာန်ဆိုဟိုလိုမွတ်စလင်ဆိုဒီလိုဒါပေမဲ့သူတို့တကယ်မမြင်ဘူးလေသူတို့တကယ်အတူမရှိဘူးလေမရှိဘူးတဲ့ခါကျတော့သူတို့ကြားတာတော့ trick ဆောင်ဝင်ရတဲ့ခါကျတော့ကျွန်တော်တို့မန်လေးမှာဒီဇာတို့ပန်းတို့တင်တယ်လို့တဲ့ခါကျတော့ဘာသာပေါင်းတော့အမျိုးသမီးကြီးလာ
ဘာသာဘောင်းအမျိုးသမီးတွေကိုကျွန်တော်တို့ကအဓိကသင်ပေးတာပေါ့နော်ဟိုပါပေါ့ vocational training သင်တန်းက3လ2လပြီးတဲ့အခါကျတော့ကျွန်တော်တို့ gathering လုပ်တဲ့အခါကျတော့သူတို့ sharing လုပ်တာကျွန်မရဲ့အရင်တော့ရဲ့ muslim ဆိုတာမသိဘူးလေ muslim ဆိုတာဟိုလိုပေါ့ဒီလိုပေါ့အခုကျွန်မတူတူ2လတူတူတောင်းတက်တော့ကျွန်မနဲ့ဘာမှကွာအတူတူပဲတဲ့ဆိုတော့အဲ့လိုပထမတော့ဘာကြောက်စရာကြီးလို့လို့လမ်းစရာကြီးလို့လို့ဟုတ်တယ်အဲ့လိုဖြစ်နေတာအဲ့နှစ်လအတူတူနေကြည့်တော့ကျွန်မကလည်းအတူတူပဲတဲ့အဲ့လိုဖြစ်သွားတာအဲ့ဒါထိတွေ့ဖို့မရှိဘူးကျွန်တော်တို့မှာဟုတ်တယ်ဟုတ်တယ်နော်အဲ့တော့ speech bridge လောက်ရမယ်ဘူကိုဂျိုးဆပ်ဒီလိုမျိုးအစီအစဉ်မျိုးလုပ်တာမျိုးကောင်းတယ်လေဒါကတော့ဟို concept ပဲရှိသေးတယ်ဆရာမတို့ထိတွေ့ရင်ကျွန်တော်အရင်တော့လုပ်ဘူးတဲ့ interface you tool ဆိုလူငယ်တွေကိုဘာသာပေါင်းလို့နေရာတွေကိုအဲ့တော့ဆရာမတို့ဒီ Catholic က Father မောင်ဝင်းတို့ဟာလာအရင်ဆုံးသွားပြီ Father မောင်ဝင်းနော်ဆုံးသွားပြီ Father မောင်ဝင်းတို့ဘာလို့ interface မှာကျွန်တော်တို့ပါတယ်လေနော်သူတို့အဲ့ဒီဟာနော် Cardinal ကြီးရဲ့အဲ့တော့ကArtbishop တို့လည်းအဲ့တော့ကျွန်တော်တို့ပြားလေးမိတယ်Cardinal အောက်ကလေ Father Dominic Joseph Johann အဲ့သူတို့နဲ့ကျွန်တော်တွေ့ဆုံပေးတယ်ကျွန်တော်လုပ်ဖို့လုပ်ပေးဘူးတယ်နော်ဟုတ်တယ်နော် Father Thomas ဆိုတာလူငယ်တယောက်ရှိသေးတယ် Father Thomas ဆိုလူငယ်တယောက်ရှိသေးတယ်အာ PCM ကသူ့ကျွန်တော်အများကြီးလုတ်ခိုင်းတယ်ဆရာဟိုကလုတ်ပေးဦးဒီကလုတ်ပေးဦးလုတ်ပေးဦးအဲ့ဆန်ဆရာအဲ့ဒီပလီကျောင်းထဲမှာပါထားကြရလဲဆရာတို့ကလည်းအဲ့ဒီပလီကျောင်းထဲမှာလေเจ้าเนี่ยมาบ่ามันไม่ใช่ซีโร่อะตัวตัวมันเลยไล่ลงยานะย่าล่ะบ่ย่าล่ะบ่ตัวยางโกมาซุจนซีซั่นไปไล่ลงยาเฉชิงเผอตั๋วบ่าซุจนย่าเลยซีซั่นไปไล่ลงยาจมรุเบญမျိုးอ่ะแหละกะลีမျိုးกะลีมาแล้วปลีปลีฉิมาเว้ยนี่ตัวเสริมตัวบุฑะจ้ะมาเว้ยตัวนี้หมูกะลีมาปลีฉิเลยကလေးရမျိုးကြီးရှိတယ်ရှိတယ်ဟိုကလေးဇီဇီနာမှာပလိလာလို့ရပါတယ်နော်သွားလိလာလို့ရတယ်အဲ့ဒါမျိုးစီစဉ်ပေးမယ်လေနော်အဲ့လိုမျိုးသွားလိလာဘူးဘာမှမရှိဘူးဖျားဖို့ပြုတဲ့နေရာပဲ church လို့ပဲပေါ့ church မှာတော့ဓာတ်ပုံလို့ပဲ Jesus Christ ပုံလို့ပဲဟိုမှာဘာပုံမှမရှိဘူးမုဟမ္မဒ်ပုံလည်းမရှိဘူး Jesus ပုံလည်းမရှိဘူးအလာရဲ့ပုံလည်းမရှိဘူးဘုသူ့ပုံမှမရှိဘူးသို့တော့ယောသမီးတွေကလုံးလက်ဆော့သွားလို့ရအဲ့ဒီကိစ္စလည်းမိကုန်းအရင်ကောင်းတယ်ပေါ့နော်ရန်ကုန်ကတော့ရန်ကုန်တို့မန္တလေးတို့မှာတော့အမျိုးသမီးတွေကိုတွားခွင့်ပြုတဲ့ပလီတွေရှိတော်တော်များများမြို့တွေမှာတော့နေရာအနေထားကြောင့်ရောဘာသာရေးဝိဝါဒပြဿနာတွေကြောင့်ရောအမျိုးသမီးတွေတချို့ပလီတွေကအမျိုးသမီးဆောင်တည်ကြမရှိဘူးအမျိုးသမီးတို့အိမ်မှာဝတ်ပြုပါဆိုပြီးတော့အဲ့လိုမျိုးထားထားတယ်ရန်ကုန်မှာတော့အမျိုးသမီးတွေပလီတွားလို့ရတဲ့နေရာတွေရှိတယ်မန္တလေးမှာလည်းရှိတယ်အဲတော်တော်များချို့နေရာအိမ်မှာရှိတယ်ပေါ့နော်သို့တော့မြို့ငယ်တွေမှာတော့မရှိဘူးသို့တော့ဒီဘာသာရေးခုနကတော့ဆီယမတ်တို့ခုနကတော့တလက်တလက်နော်ဟိုတလက်လုတ်တဲ့ခိုင်းရဆိုရင်သူအမျိုးသမီးပလီလာလက်မခံသူကအဲ့ခိုင်းရတာလီဘန်နေနဲ့အခုအာဖဂန်နစ္စတန်တို့အတူတူပဲပေါ့သူတို့သူတို့အမျိုးသမီးတွေပလီလာလက်မခံအဲ့ဒီခိုင်းရအ ਨੇ စုပါကပါဟိုသူတို့ကျမ်းစာထဲမှာအမျိုးသမီးတွေကိုလာခွင့်ရှိတယ်ပရိုဖက်မိုဟာမက်ကိုယ်တိုင်လည်းအမျိုးသမီးတွေကိုလာခွင့်ပြုခဲ့တယ်အခုမဒီနာမြို့မှာရှိတဲ့ပလီလေးအခု hashtag အမျိုးသားတွေအမျိုးသမီးတွေအတူတူပဲလေဒီပလီမှာအတူတူပဲပြုကြတာပဲတိုးတော့ကျောင်းတော်ဘာသာပေါ့နော်စကူတော့တော့ပေါ့ကျောင်းတော်ဘာသာအဲ့ဒီဂိုင်းတစ်ခိုင်းကကြတော့အမျိုးသမီးတွေကိုပလီလာလို့မပေးဘူးမကမာဟောအမျိုးသမီးတွားလို့ရလားရတယ်အမျိုးသားအမျိုးသမီးအကုန်ရတယ်မှာတအခုကျွန်တော်ပြောတဲ့ဟာလေးကို hash ဆိုပြီးတော့ Google မှာတော်တော့ကောင်း YouTube မှာတော်တော့ကောင်းရိုက်ကြည့်လိုက်ရင်တွေ့နိုင်တယ်အားလုံးအမျိုးသားတွေအမျိုးသမီးတွေဒီနေ့ဆိုအမျိုးသမီးတွေတော့အများကြီးအမကမာလေးဟတ်မန်ကျမတို့ကအခုဒါ first year တွေဟဲ့လားဟုတ်ဟုတ်ကဲ့ဟော theology တက်နေတာလားဟုတ်တယ်ဆက် theology alright ကျမတို့ကသီလရှင်လုပ်ပြီးတော့မှ theology တက်တာအဲ့လိုတော့မဟုတ်ပါ။အဲ့အကြောင်းကိုသိပြီးပြီးနားလည်ပြီးပို့ပြရအောင်။ Okay okay ကောင်းပါတယ်။ဟုတ်။သိတယ်
Okay, now so may go to me by yard. Yajang to a plea to end, penetrate by the seal of Yala. Telemathidumia, Penacho Vidoma, Telewea. Pima Pia, hello, Telema Penati, Penacho Gare, Chilena, Fiare, Vidoma, Plejano, Tashin Vidoma, Wendale. That would be any other attention in the apple, no? I don't know, I changed the Ciare. But anyway, Tagare, Chilemina Ciare, but my woman are Ciare, be let go down the Ciare. Pide Kama, Hala, the Sanzaline, Nari Valu, Ciare, Chirago Ciare. Save you on my pia, would you any our way at it? Then she said, Jim, what? You don't know, I mean, but I mean, the revenge only. อ่ะมีสระเนี่ยก็อุตส่าห์ပြီးတော့มาสุดดาวญาเลยโกสိတ်เทียก็ดาวญาน่ะရှိတယ်ဘုရားသခင်ရှိတာดาวနေဘုရားရှင်မှာမดาวဂျေဇက်ရှိရလည်းမดาวမုဟမ္မဒ်ရှိရလည်းမดาวကော့ရှိရပဲดาวခန်းသင်းရှင်ရှိရပဲดาวခန်းသင်းရှင်တူဦးဒီတာလည်းပေးနိုင်တယ်လို့ကြောင်းတယ်ဟုတ်မနဲ့ဆောရေးစင်အဲ့ဒီပလီเจ้าကညွတ်တက်ဟာတွေရှိတယ်မလားโอเคအဲ့ဒါကအကုန်လုံး Allah Akbar, Allah Akbar. God is the greatest. God is the greatest. Oh. Ashhadu Allah ilaha illallah. Piyanta ken ta ure dali. Kogwe kanon shen sura ho. Chano tate trust ho baare. Oh, mene soye ma era u yusu da la siya. Mene soye yo ngaje ngun yu. Orally, Rane. Ah, good at him. So, Chanoa, that it was over it. God is only when to worship. Piatakin, the Uri Dali. Go where can I get a shame about it? Videkama, Jesus be a high yellow swallow. Pia would be Bula Java. ไฮเยอร์ฟาลาเมื่อไหร่ยะสุดิฮะบาบาตาสกะเลยเสียอะไรบีบาตาสกะเนี่ยอะไรบีอ๋ออะไรเนี่ยเป็นสุดต้องจ่าล่ะสุดต้องแล้วกูบาตาสกะเนี่ยกูสุดต้องน่ะบ่สุดต้องแล้วกูใส่เนี่ยกูบาตาสกะเนี่ยกูน่าเลยสุดต้องน่ะไฮเยอร์ฟาลาสุดละไอ้ลูกพยายามกูปิ่มเลยส่วนอันนี้อ้อมยิ้มเลยพี่เรามาเปลี่ยนไปต่อเลยอัลลอฮฺอัลบุรอัลลอฮฺอัลบุรสุดละพยายามที่คือ is the greatest ถ้าว่าพระฤาษีขาเนี่ยฉิเจตรงผิดเลยถ้าว่าพระฤาษีเนี่ยลาอิลาฮะอิลลัลลอฮ์โทดูมะลวยมีดูมะกูก็คันทายใช่ไม่ใช่ป่ะสอบีจ้วยจ่อไล่จ้วยจ่อหลูดียောက်ลาไปพระผู้ปิจาเลยผู้ปิจาก้องสุดดาวญาโอ้ไฉ่ดาดาวญาโอ้เราก็ไปป่ะเราไต่ไปป่ะเราเอ็มมาไปป่ะเราอยากไปตะบอสารอ่ะกูต้องไฉ่ดาดาวญาล่ะบ่เนาะพระฤาษีเนี่ยตองเลยอ่ะพระฤาษีเนี่ยไปไหนเนี่ยสุดดาวจริงสุดอ่ะไอ้ ဝတ်ပြုပြီးဆူတောင်းကြတာပေါ့နော်ဖခင်ကမြေတောင်းလို့ရတယ်ဖခင်ကမြေပေးနိုင်တယ်ဆူတောင်းခြင်းဆိုတာအဲ့မှာဝတ်ပြုပြီးဆူတောင်းကြတာပေါ့နော်အလကားမတောင်းကြဘူးသူချင်းဆိုတာသူတို့တချင်းဆိုတာတော့ဘာတော့ဓမ္မတချင်းတော့ဘာတော့မရှိဘူးပေါ့ဓမ္မတချင်းဆိုတဲ့နေရာသက်သက်ရှိပလီထဲမှာတော့အဲ့လိုမရှိဟုတ်လားအော်ဓမ္မတချင်းနေသက်သက်မွတ်စလင်ဓမ္မတချင်းသက်သက်ရှိတယ်ဒါတွေကအဲ့ဒါတွေကပ
yin chu ja la bo no elo myo sat so da ri ba shi de no google ma dilo yai lai ya de nyai thwat la lai me youtube ma ku wa le o wa ra pi de lu ro ba ro elo myo le me se ko ko be sit taw shi la de dabat de ya shi de le dabat de ya shi de le o wa ra pi de sia dabat ma taw cha ni negen lo twa le so lo shin taw cha ni dabat de ya a lo su ba wo pyu yin a ya bali sia ga u saung pi do ma me gon pe da ro wo pyu su taw na lo u cha ko u saung mi lo pe da elo islamic sound so bi jai la yin google lo ba ma nyai twat la le no myanmar lo lo dei ma shi u english lo le shi me cha ba da sakai na shi me Oh, see,
Pari tenale di Abraham Kika yitare sari la. Ma bu chenoru udara Prophet Muhammad ka nason de mano phit de Quran chan da shi de di Quran chan da o Muslim dai ya yut phat ga de a lo Arabi ba da sa ne yee thar de jam Arabi sa twa tin ya de ai sa au ko phat da au a deibe lo dai ma ti ja a deibe lo ma tin ya ba au no a deibe lo ma tin ya ba au a lo lu de nout tai be shao yut da yut ne ya ku tu ya de so yut ne ya ba tain na ma le ja a yut tat au tin be de bo no chenoru tin ma cha ni chenoru personal tu ra chenoru a deibe na le ma tin se chin na တို့ကအတိပ္ပယ်နားလည်အောင်သင်တဲ့ကြောင်းကမရှိသလောက်ရှားတယ်ဆရာတွေပဲလုံးမဲ့လူတွေပဲအဲ့ဒါအတိပ္ပယ်နဲ့တကွာသင်တာရိုးရိုးကလေးတွေကတော့ရွတ်ဖတ်တတ်အောင်ပေါ့ကျမ်းစာကိုရွတ်ဖတ်တတ်အောင်သင်မရဘူးအဲ့တော့ကိုယ်တိုင်ကျမ်းစာကိုရွတ်ရွတ်ကြတယ်နော်အဗရာဟင်ခေတ်ကကျမ်းစာကတော့မရှိတော့မလဲအခုဒါပရိုဖက်မိုဟာမက်ခေတ်ကကျမ်းပေါ့အဲ့ပရိုဖက်မိုဟာမက်ကရှေးကျမ်းတွေကိုအတည်ပြုပြီးတော့မှ तू က final version ပြောမှာပေါ့နော် final version ပေါ့နော်အဲ့ဒီကနေသူတို့အဲ့ဒီကအမျိုးသားတွေရတယ်ဟိုအင်ဂျီနည်းနည်းရှည်ပြီးမှတော့အဖြူရောင်နဲ့ဒီလိုမျိုးခေါင်းပေါ်မှာပေါင်းတဲ့ဟာချက်လွှဲတာဟုတ်ပါဘယ်လိုအဲ့ဒါလည်း tradition ပါပဲဒါလည်းအိန္ဒိယယဉ်ကျေးမှုပဲ traditional အော်နော်အိန္ဒိယယဉ်ကျေးမှုပဲမွတ်စလင်တွေတော့မဆိုင်ဘူးတနိုင်ငံတစ်မျိုးပေါ့နော်အာရဗ်တွေကျတော့ပုံစံတစ်မျိုးဟိုတူရကီတွေပါလို့ကျတော့ပုံစံတစ်မျိုးမြန်မာနိုင်ငံကတော့အိန္ဒိယနဲ့သူတို့ပလီသွားရင်အဲ့ဒါလေးဝတ်ပြီးမှလေအဲ့ဒါဝတ်သွားကြတယ်မဝတ်သွားလိုက်ရကျွန်တော်တို့ခံမှုအဲ့တော့တချို့ကြလည်းအဲ့ဒါဝင်မှာပဲဖျားဝတ်ပြူတာမျိုးဟိုဘယ်လိုပြောလဲပိုင်တယ်ပေါ့အဲ့လိုမျိုးပေါ့အိန္ဒိယယဉ်ကျေးမှုပေါ့ဒါကတော့အိန္ဒိယဟိုအခြေခံပြီးမြန်မာနိုင်ငံမှာကြာတော့အိန္ဒိယမှာအဲ့လိုလုပ်ကြတယ်ဘယ်လိုမျိုးအခုဆရာဝတ်တယ်လို့မျိုးယူယူဝတ်စုံနေလဲအစ်စီတော့လုပ်ရတယ်ပေါ့ပလီကိုရတယ်ရတယ်ကျွန်တော်လိုပဲသွားတာကိုလိုပဲသွားကျွန်တော်ပလီမှာတရားဟောရင်တော့အများလက်ခံအောင်လို့အထုတွေစောင့်လိုက်တာပေါ့ဟုတ်ကဲ့ဒီစီအားအထုတော်မဆောင်ဆိုပြီးကျွန်တော်မကြိုက်တဲ့လူတွေကကျွန်တော်ပြောတော့လည်းဘယ်တော့ကောင်းတာဖြစ်လက်မခံတော့ဖြစ်မှာဆိုလို့နည်းနည်းဟန်ပြလေးပေါ့ဝက်လိုက်တာဟုတ်တယ်ကျွန်တော်တို့လည်းဘာမှအပန်းမချီဘူးလေဟုတ်တယ်မလားတို့ကျွန်တော်စကားနားထမှုပူအရေးကြီးတယ်လေအဲ့တော့တို့ကြိုက်အောင်နည်းနည်းစောင်းပေးလိုက်တယ်အပေါ်ကဟိုဟာဟိုခြုံတယ်လေးပဲလေခြုံလိုက်တယ်တရားဟုတ်လို့ကောင်းတယ်အာဒီစီအားအာလူတွေကပုံမှန်တဲ့တန်ကိုကြည့်တာနော်သူစိတ်ထဲကသူဘယ်လောက်ပြောတာမှန်လဲဆိုတာမကြည့်ဘူးကျွန်တော်တို့ကျတော့နည်းနည်းလေးဘယ်လိုပြောမလဲအဲ့ဒါတွေကိုမကြည့်ဘူးအဲ့စီကဝှစ်ချင်တာဝှစ်တာပေါက်ကြီးကတွေပြောနေလို့ရှိရင်ဒီစီကပေါက်ကြီးကပြောနေတယ်လို့ကျွန်တော်ပြောမှာပဲအပေါ်ရံကိုမကြည့်ဘူးသူရဲ့အနှစ်သာရကိုကြည့်တာတော်တော်များများလူတွေကဒီအပေါ်ရံတွေကိုကြည့်တယ်သိတယ်မလားနော်အာစီကစီကမုတ်စိတ်တော့မရှိဘူးကျွန်တော်တို့မုတ်စိတ်မရှိဘူးကျွန်တော်တရားဟောတာအာဒီစီကမုတ်စိတ်တော့မရှိဘူးဘယ်လိုလုပ်မလဲမိုးစိတ်ထားဖို့မှဟာလာတတ်မှတ်ချက်မှမရှိတာဘယ်မှာထားကျင်တော့ထားဖို့ဟုတ်တယ်အဆူလေးဆရာဘာသာရေးလို့တွတ်သွင်းတာကတော့မှားတဲ့တွေးခေါ်ပဲဆရာဆရာတို့မှာကျတော့အဲ့ဒီကိုရန်ကျမ်းရဲ့ Old Testament ရဲ့ New Testament ရဲ့သုံးခုပေါ့နော်ဒါဆိုမမမကျွန်တော်တို့က New Testament နဲ့ Old Testament တွေကိုလည်းယုံတယ်လို့ပြောတာသို့တော့ကျွန်တော်တို့လက်တွေ့ကျင့်သုံးတာကိုရန်ကျမ်းပဲကိုရန်ကျမ်းဒီ Old Testament နဲ့ New Testament တို့က original မရှိတော့ဘူးလို့မစင်နေရုံafter christ ဖြစ်ပြီးတော့ရှင်ပေါလုတို့ရှင်ပေသူတို့ဘဝတို့ကထပ်ဖြည့်ထားတာဒါကြောင့်မလို့အစ်စ်မဟုတ်တော့ဘူးเนาะဒါကြောင့်မလို့ကျွန်တော်တို့ကရှင်ပေါလုက prophet လည်းမဟုတ်ဘူးတဘောတကဥပမာပြောတာเนาะဟိုဒါကြောင့်မလို့ဒီ bible ထဲမှာကျတော့ jesus ဟာလာကားတိုင်းပေါ်တက်ပြီးတော့ဟာလာပြန်ကြွပြီးတဲ့နောက်ပိုင်းမှာရေးတဲ့အတွက်ကြောင့်မလို့ jesus လည်းအတက်မလို့ထားတယ်ဒါကြောင့်မလို့မူရင်းကျမ်းနေမရှိတော့ဘူးလို့ယုံကြည်တယ်မွတ်စလင်တွေဒါကြောင့်မလို့ Prophet Muhammad ကပြန်ပွင့်လာပွင့်လာပြီးတော့မူရင်းကျမ်းတွေမူရင်းတရားတွေကိုပြန်ဟောတာဒါမွတ်စလင်တွေယုံတယ်လို့ပြောတာနော်ခရစ်ယာန်တွေပြောတာမဟုတ်မွတ်စလင်တွေအဲ့လိုယုံတယ်ဒါကြောင့်မလို့ Prophet Muhammad ကရှေ့ရ Prophet တွေကိုပြန်အတည်ပြုပေးတယ် Jesus Moses Solomon David Abraham Noah Adam စသဖြင့်ပေါ့နော်ကုရ်အန်ရဲ့ကျမ်းစာထဲမှာနာမည်နဲ့တကွဖော်ပြထားတာ Prophet 26ပါးရှိတယ်နာမည်နဲ့ကမဖော်ပြရတဲ့အခြား prophet တွေလည်းရှိပါသေးတယ်လို့ပြောတယ်နော်ဆိုတော့အဲ့ဒီဟာတွေအားလုံးအတည်ပြုလဲအတည်ပြုပြီးတော့မှအဲ့ဒီမူလကျမ်းတွေဟာပျောက်ကွယ်သွားပြီအစ်စ်မရှိတော့ Bible ဆိုလို့ရှိရင်လည်းအစ်စ်ကရှာဖို့မတွေ့တော့ဘူးအခုအင်္ဂလိပ်လိုပဲရှိတော့တယ်ကျွန်မများအစ်စ်ကအင်္ဂလိပ်လိုမှမဟုတ်တာ Bible အစ်စ်က Latin လည်းမဟုတ်ဘူးအင်္ဂလိပ်လည်းမဟုတ် Hebrew မှလည်း original အသိမရှိတော့ဟ
Hebrew anima, Latin yawla, Latin anima. Ada pu pu yang Latin tama, pu yang hamil pihatali. Latin mana? Original Bible itu rumah panai, sura kaja pu yang hamil pihatali. No? Latin sekarang tegar eh. Pu pu yang hamil criteria, pu yang hamil pihbu criteria ni mana? Latin bahasa sekarang tegar. Hebrew tegar. Ada mana pu yang hamil pihbu? No? Sura original English mana muda? English lu cara muda. Reveal ga. Nama lu lebih ambil, kalau nama lu lebih jeli sura ni ama, kolej ada sih naik ni, no? Tato kren kali kali macam tuja lah, usul macam tuja lah tiada jang, no? Sura kata lo, muiyen cian ni ya, Jesus pioger le muiyen cian ni le piao dua bi, Moses pioger le muiyen ni le piao dua bi, tato mulu, Prophet Muhammad ga pian le pun bola biro, pian le biro ma. The oneness of God. Piyatakin to sure wada o piyale ho cha ha. Jesus ka le piyatakin to sure wada o ho ra ha. Tame guru tongba piya to ha vi. Hala. Twain le kao me. Chado Moses ka le piyatak sure ho ge re. Turo piyatak sure ro shi de re. Hala. Chua ro piyatak sure shi de re. Habi me lo. Hala. Jesus ke mula. Chani ya ro. Hala. Ne. Ta thang cho. Ne. ตู้จะต้องนอนเว้นเจ็บเพียรตัวนี้เนาะนี่ต้องนอนเจ็บเพียรตัวนี้แล้วพระเฟรมมุฮัมมัดก็เป็นบ่อลาบีรอมาฮัลโหลถ้าขับยันเลยบีรอโฮจาร์เอลูมุสลิมเนี่ยอยู่นี่อะไรเป็นมุสลิมยุ่งจริงนะครับแล้วจะมุลูดิโคเรนเจนซ่าชอบไปแล้วจะมุลูอัสลัมเลสยาโอเคยารู้ยังมุสลิมเนี่ยเลยอะคุกเลี้ยงไม่อุบมาบ่อนนะเลี้ยงมาชีเดมุสลิมเนี่ยยังกุมาชีเดมุสลิมเนี่ยหัวเนี่ยงั้นเช้ามาชีเดมุสลิมเนี่ยลูมิโอริเล I don't know how to do it structurally set up with our machine. Oh. She. Who do you want to see? I don't know how to do it. Oh. No? I don't know how to do it. I don't know how to do it. เพราะสุดเลยพงษ์เงี้ยน้องทุกจิมาดูแต่ว่ายงจิมูเจนน้องทุกจิมาบอกน้องยงจิมูรอน้องน้องกูน่ะใครเงี้ยน่าจะต้องนั่งเรียนเลยชีวิตเลยอ่ะ I ตลอดตรงอ่ะปีหลังปีด้วยวิสุรุอารมณ์อยู่ส่วนใหญ่การที่ชอบชีเนี่ยบ่เนาะอู้ตาลีบันนู้นลูกบ้านนู้นเนาะอัฟกานิสถานเนาะที่ลูกการที่กูเรียนเจ้ามาไล่นาบุลาเซียได้สิอารมณ์แบบพี่ว่ามาแบบบ่เนาะฉันว่าเรื่องมันตัวเราไล่นาแบบพี่มาบ่เนาะฉันว่าเรื่องพี่มาบ่ไล่นาอารมณ์แบบตัวคนเนี่ยมาอยู่ที่มีดีปีหลังไปไล่นาใครเนี่ยลิเนาะตัวเราไปไล่นาใครงั้นส่วนคนเรียนเจ้ามาไล่นาลูกพี่มาเลยบุลาคนเรียนเจ้าได้มาอยู่ที
လို့သူတို့ကမဟုတ်တချိုင်နဲ့လုပ်တယ်ဆိုတာကိုရန်ကျန်းသားကိုမလိုက်နာတာပဲ။ဟုတ်ဥပမာပြောတာနော်။အဲသူတို့ကတော့သူတို့အာနာရှင်ရှိသလိုပေါ့သူတို့ကလည်းသူတို့အဖြေနဲ့သူတို့ရှိတာပေါ့။အဲဒါနော်ခုနကတော့ဟလာ7 day လို့7 day ပေါ့ဟလာဟလာ7 day ကက်သလစ်ကို blame လုပ်တယ်လေ။ဟလာကိုရန်ဟမ်မင်းကြီးကဒါခရစ်ယာန်ကျမ်းသားမှာမရှိဘူးလို့ပါလို့စသဖြင့်ပေါ့။နော်7 day လေသူတို့ blame လုပ်တယ်လေဟိုဘက်ကိုဆိုတော့ तू လည်း तू proof နဲ့ तू bible proof နဲ့ तू တို့တော့အခုနောက်အချက်လေးတော့ clear ဖြစ်တယ်ရှင်းတယ် clear ဖြစ်တယ်နော်ကိုရန်ကျမ်းစာထဲမှာအခုနောက်လို့ question လို့မရဘူးအခုနောက်လို့မျိုးအမျိုးသမီးတွေကိုပလီကိုလာခွင့်ပေးထားတယ်နော်ဒါပေမဲ့လက်တွေ့မှာမလာဘူးဆိုရင်တော့မရှိဘူးဆိုရင်တော့ဒါတို့မလိုက်နိုင်တာပဲပေါ့ဒါကြောင့်ကမ္ဘာမွတ်စလင်ကတို့ကိုလည်းကွာမစနေအဖွဲ့ချုပ်တွေပါတယ်သူတို့လည်းလက်မခံဘူးလေနော်သူတို့ကြောင့်လည်းနာမည်ပြတ်တာလေးများတယ်လေအာဖဂန်နစ္စတန်ကြောင့်ပဲမွတ်စလင်နာမည်ပြတ်ကြတယ်ဟဲ့လားသူတွေကိုသူနဲ့ဝါဒမတူရင်တက်ပြတ်တက်ဖြတ်တာတို့ပါတို့နော်နော်အဲ့ဒီကလေမွတ်စလင်ဘာသာကလူဆောင်တဲ့မွတ်စလင်ဘာသာထဲမှာရှိတဲ့လူငယ်တွေကိုအဲကလေးတွေကိုပေါ့နော်အဲ့လိုမျိုးတင်တန်းတို့ပါတို့ပေးတာရောရှိတယ်
ကိုပါတရားပဲပလီတယ်ပလီတယ်မှာလားပလီတယ်မှာခုနလိုအချမ်းသာတက်အောင်သင်ပေးတာရှိတယ်လीနော်ဆရာမတို့လိုပါအတူတူပါပဲကျွန်တော်တို့မှလည်းဒီလူငယ်တွေကိုခရိယံအကြောင်းသင်ပေးတာတို့ဘုရားဘာသာအကြောင်းသင်ပေးတာတို့ကမရှိသလောက်ပါအဲ့တော့ဘာမှမသိကြဘူးမသိတဲ့ခါကျတော့တရားတရားနဲ့ယုံကြည်မှုမရကြဘူးသိအောင်လုပ်ပေးရမှာမှန်တကယ်အဲ့တော့ခရိယံအကြောင်းလည်းသိရမယ်အချာဘုရားဘာသာအကြောင်းလည်းသူတို့ဘေးစစ်စ်တ
proper. The Anashida Luria, pinch of Tarekajaro. Believe me, must sube sudana, me the body to down with you. With you, there's a down. Me to a daddy, let me see. She machines. Me to a me to another gentleman about to place him here. We lay on to another sheep. Look where on him. Where on him? He told him. Puzo or a pata machine to know. Me do, Mamma Puzo, a pata. Puzo or a pata, a cogueta, sicketa. Piatakian, Louis, my machine. Piatakian, we're good child. Eulem Uchau, Eule Umachau, Jesus Gule Umachau, Mohammed Gule Umachau. Piazakin to Pale over Uchai. Our up Yazakin over Uchai. So down there, Kali. When you cannot go to me, so down as a pa, I had to put me here. Sorry, sorry. Can I go? Down and would you let Emma want Namas Padala Pale? I do really would you down? Namas Padal would you let Padal? Well, I can't name you all. The mule help me sit down and so I add the cuckoo jump. The mule the choice, the mule blue lamp day. Would you there come? Would you that by Sudan? No? Would you be in Sudania? Sudan are the little lips of Sudania. Would you? เนาะจ้ะทีนี้โลสิตองละยะเลยทีนี้ครับท่านน่ะเลยแล้วเนี่ยกูสิตองน่ะป่ะเนาะวุบอยู่ราอ่ะเหรอเราไม่ตะยัดเด้พญาทิกินเนี่ยนำมาเราสับอยู่เลยจ้างษาเลยอ่ะสับไปดิสู้เลยพี่รอก้งเลยก้งพญาทิกินหาฉิเจเลยอาจารย์บอกเลยพี่รอถ่ายเนี่ยอู้ฉะเลยพี่รอเปลี่ยนถ่ายเลยวุบอยู่เลยคุณน่ะพญาจ้างษาเลยสับไปดิก้งเลยอู้ฉะเลย เปลี่ยนพี่แล้วเนาะอะไรမျိုးပေါ့အဲ့ဒါတော့ဝတ်ပြူတာပေါ့เนาะနမတ်စပတ်တယ်ခေါ်တာပေါ့เนาะဝတ်ပြူတာခေါ်တာပေါ့အဲ့ဒါဝတ်ပြူပြီးပြီးဆိုတော့မှဆွတ်တောင်းညာလीဆွတ်တောင်းတယ်လို့ဆွတ်တောင်းညာတယ်ကြိုက်တာတောင်းခေါ်တယ်အဲ့တဘောတရားပါအိမ်မှာတော့လောကပြီးမှာဆိုတော့အတူတူပါပဲဒီလိုပဲဝတ်ပြူတဲ့ပုံစံကိုယ်ကမှာရိုက်ကြည့်လိုက်လို့ရတယ်လीHow to pray in Moslo. Yai lai lu shi ku ge ma twa la lai pung gan ni mya yi ti khi ka a lu le chi lu ya Islamic sound yell and tell him a hush so in below. Tinis a luton then. Cabarculon luton then to a jar. Taniarem. Lua pulla genet, a mehonia, don't then have a pin and lua. Throughout the nine year old luton on out of my lacan. The manning of the good lu laid on the can. America's of blood was husband. ชุ่นနိုင်ငံนี่ဆိုတော့ရှစ်ထောင်လက်ခံနိုင်ငံนี่ရှိမယ်ဆာဒီအစိုးရအနေပြီးတော့ဒီမန်နေဂျမန့်အရှိမယ်မေရောဂူဘလူးအချင်းနေရေမေရောဂူယုံကြည်တာလဲယဟန္တာဖြစ်နေပါတန့်ရှင်တော့သူဘယ်လိုလဲကျွန်တော်တို့မေရောမာရီယိုပြောတာအဲဟုတ်တယ်မေရောမာရီယိုဟုတ်မေရောမာရီယို Jesus Christ ရဲ့ meeting ပေါ့เนาะဂျေဇုစ်ခရစ်ရှ်ဂျမ်းစာထဲမှာသူ့ရဲ့နာမည်နဲ့ချက်တာတစ်ပုတ်ပါ Chapter of Mary. So, Mary, you computer. To a
Jesus Christ will move part of the job. Tu luri ya kaya siung cari ajar, no? Jesus Christ kah ada cima, pakai dia ni berapa? Tu mewu kagwe gede ajar, no? Ada orang yang pergi cakap pobiat hari canggah ni, tu kumpul berapa? No? Ada canggah koran cang apa itu lau masih dal? Koran cang ada jadi no, jauh berapa? Ada cang chapter number 7, no? Chapter 7. Chapter second. Wait, no. Kanali, wait. Surah. Surah. Maria. Chapter 90. No, sorry. Chapter 9. Sakku. Sakku, taksan lunga me, adi me lo maria chong para bono. No, de, me maria chong tese pare. Jesus chong tese pare. 19th chapter of the Quran. It is a name after Mary, the mother of the Jesus Christ in the Quran. The Virgin Mary of Christian belief. The chapter has 98 verses. Tuma, father kozen eshe chong pare. Tell the story. Who's the next jumper? Sajam, others. It also mentioned many of the prophet figure, including. Prophet Moses to Prophet Jacob to Prophet Isaac to Prophet, sorry, Prophet Ismail to Prophet Adam to Prophet No, Eru, Chongle, Echabdama. English lu yitara kuro. Ase ya. English bahasa biar no. Originally Arabic. Hmm. Helaga, kuki agan isyadu ya lagi Quran canga. Quran canga kuki masalah translation English translation sobi. Quran English translation sobi ya. Quran English translation sobi ya. Ni aitola. Okay. Malu orang sih betul. Jemaah translation jai no ya. Quran memang translation kuga mah yaik syari ya. Ayah ni, chapter 90 itu apa jila? Okay, bahasa. Quran memang so ipo lah leh. Kuga mah jela leh sih. Erau, get lo lah eh. Kuya apa mah? Ya doa eh. Erau. Ayah mah kuga chapter au. Thalo lo biro chapter au nampak ku jela leh sih. Erau. Atau mah par, ema. Kumpa pacing, atau yang datang lagi ya. Holy Quran in Burmese. Jadi English pada dia ni aku cuma di posyen ni. Jadi English pada aku ayam yang malu yang masa kalau ni ni piami show kari yang cah. Asal ini cina aku oh cuma aku wah tu mego masih dah usah. Nalai mana? Okay, Asia. Thank you. Macam mana kenali seku sudah chapter seku 19. Tadi bahas macam chapter verses 1, verses 2, verses 3. Tukuk dijauhnya bahasa dia. No? Hei mana? Okay, cedut di mana? Alam mana? Siapa orang mego mili itu ada cedut di mana? No, now le. Cedut Asia. Ha. Jadi, ini lagi. Mego mili ni mili ya.
chana ye bi thaba me mustamian chao nya chi pyo pya taw la chi su tin ma le sia yin chi su tin ma le chana le sia ma lo sai win da bi lo me de twa right no chana email me no me lo ya ba no kaisa shi le me lo ya ba ah pyo twa Ya dong, apa yang dia tahu? Ya. Jadi tu bye bye. Bye bye, siapa? Siapa? Thank you, ba. See you, ba. Siapa? See you, ba. Yeah. Have a nice day, no? Thank you.